ငါကြီးငါချင်းဒီရှိရရာစီဥတ္တပူတယ်မီလာတော့မှာဘာလို့ရမလဲတမီဒီဟုတ်လားမီဒီအသွင်းထားရမယ်ရီမရှိရင်ရီမောင်းမယ်ရီဆက်ဒီရောကဏဂုရိရဲ့ဆက်ကတော့ ဘိုးကွင်းအစားဖိုးထရောစောအကောလုံးမောင်းတန်တွေထဲလှုပ်တာပြည်လူဝင်မောင်းမယ်ဒါလေဖိုးထရောနဲ့ဝင်လူမောင်းတာရှိရရေညော့ပြီးဆိုတာနဲ့အဲ့ဒါမောင်းမယ်ရေကရေကြီးရဘူးဘိုးကမြက်တာဒါညနေတော်မှပြက်တာဆိုတော့တော်နဲ့လာမှာမဟုတ်ဘူးအဲ့တော့လွယ်ဘူးပေါ့နော်ကဲတော့ကြအောင်ကိစ္စမိသား14ပါဌာနမိသား10ပါမင်းကတိတိကျိကျိနော် အဲ yeah, ့ဒီကိစ္စဗေဒကိစ္စဗေဒကိုစူလိုက်မယ်ဆိုလို့ရှိရင်ဟိုပြီးပြီမဟုတ်လားဘာလို့ဌာနဗေဒကိုထပ်ပြီးတော့စူရတယ်လဲဆိုတော့တဲ့မြန်မာလူပဲဆိုလိုက်နေမှာဆိုကိစ္စရိုးဒီကိစ္စရိုးဒီဌာန ਈ ဇွန်ပြင်းထင်ရှားကုန်တော့ကြောင်ဌာနရွေးအပြားကိုအပြားခြင်းတော့ဌာနဗေဒကိုဒါမနေ့ကလည်းတစ်ခါတက္ကုမေကုံတစ်ခုနဲ့တွားပြီနော်အဲ့တော့ကိစ္စတွေဆိုတာဌာနနဲ့မှာအဲ့တော့ထင်ရှားတယ်ဆိုတာမနေ့ကအဲ့တော့ဒီပနီမှာကြတော့တဲ့ ဒီလေဒီစီအရွေးရပြမထာဒီပနီမှာကြတာဘလို့လဲဆိုတော့တဲ့အဲ့တော့တာဏိကိစားနေတို့ကိစားတို့ဒီအာနိယမတော်အမှတ်မရှိသောအပြင်နာဝပေါ်တန်ဒီမဖြစ်ကုန်ဌာနနိယမေနေဝါဌာနတိဟုသောနိမအာဖြစ်သလားလို့ရင်ဘောတန်ဒီဖြစ်ကုန်ဤဟုသောဤဒီအနေဘေကိုတတ်သိတော်ံပြခြင်းကဝါပြလိုသောကြောင့်ဌာန၀ီရောတော်ဌာန၀ီရကိုဆိုရသည်တဲ့အဲ့တော့ကိစ္စတွေဆိုတာတဲ့ဆင်ရကိစ္စတွေဆိုတာနေရာတကဖြစ်တာမဟုတ်ဘူးတဲ့ သူရဲ့တက်မှတ်ထားတဲ့နေရာမှာပဲဖြစ်တယ်။အဲဒီလိုပြောတာเนาะ။ဘာမှလိုအဖြောင့်ပြောရမလိုပြောရမှာလားဆိုရင်ကိစ္စတွေဆိုတာနေရာရကအမှန်မရှိတော့ပြမဖြစ်កုံဆိုတာဘာမှလိုအဖြောင့်ပြောရမလိုနေရာရကဖြစ်တာမဟုတ်ဘူး။သူ့တက်မှတ်ထားတဲ့နေရာသူ့ဌာနမှာပဲဖြစ်တယ်။အဲဒီဌာနတွေအကွဲပြားတွေကိုအဲ့တော့ဘယ်ကိစ္စတွေဘယ်ဟိုဆိုကြပါဆိုပရိသတ်နေဌာနကဒါဘဝင်းဌာနကဘယ်နေရာဘယ်ဌာနရှိတယ်ဆိုတာအဋ္ဌကကျုံမှာဖွင့်ပြရတာね။အဲဒီတိကကျုံဖွင့်ပြရတာကိုတပည့်တော်ရူစီရတော်ကြီးညာ သင်္ခေပဝန္ဒနာဆိုတော့တပိတ္တိုတိကာပေါ့เนาะသင်္ခေပတိကာနေအဲ့တော့ဂါထာလေးတွေကိုဆရာတော့အသိဉာဏ်ဗလာတိကာထဲမှာအဲ့တော့ထည့်ရေးထားတယ်အဲ့ဒီဂါထာတွေကိုဒီမှာအသေးစိတ်အချင်းများတွေကိုပြဌာနအရာပဉ္ညပြမတ်နှမျိုးတွင်တဲ့အဲ့တော့ဌာနဆိုတာပဉ္ညလားပြမတ်လားလို့မေးလို့ရှိရင်အဲ့တော့တိကာကျော်အလိုမဏိမင်းစုအလိုဘယ်လိုပြောလဲပြမတ်だเนาะသူဖွင့်တာကကြည့်လေပဋိသန္နီအာရိစိတ်တန်တဲ့ အေရဒွေနံစိတ်တဏံအန္တရာဒိဋ္ဌိတိတိဋ္ဌာနံဒွေနံစိတ်တဏံစိတ်နပါရူဤစိတ်နှမျိုးရူဤအန္တရာအလေကြနိုင်ဒိဋ္ဌိတိတိဋ္ဌသောကြောင့်ဌာနံဌာနံမိဒိဋ္ဌန္တိထကိစားနိတိဋ္ဌာနံကိစားရူရေတိယာဌာနဖြစ်လေသောကြောင့်တိယာဖြစ်လေသောကြောင့်ဌာနံမိယဉ်ဌာနယပရိတန္တိအာရိစိတ်ံပရိတဏေအစာရီသောစိတ်ရ၏ အဘိဓိပ္ပယ်လေးဦးတို့ပြတော်လေးဒါဟိုတ so, ိဃာအဘိဓိပ္ပယ်မဟုတ်တဲ့ကြောင့်မနစ်မဲ့စုမှာဖွင့်နေကြကြမှာလို့ဆင်းရဲတို့အနေနဲ့မမေးနိုင်ဘူးဆိုစိတ်စိတ်နှပါစိတ်နှမျိုးတို့ဤအလေချာနိုင်တိတတ်တော့ကြဌာနမိကိစ္စာတို့ဤတရားဖြစ်တော့ကြဌာနမိဌာနအရာပရိဒနိအစရှိသောစိတ်ရဤထိုးကြဌာနတိ စိတ်ကိုရလေတော့จ้าปัญญาปรมัตน์นํမျိုးတွင်ปรมัตถဖြစ်ပါดีสุละตันตากระอาสุอติญญูอัถถธารกะกาอัฏฐทริตตระฤษานวาทะฤยถะกัมมันฤติสฤฑุเอกาทริติสฤฑุปินสาเกสฐานานินိฏิฏิติเตี่ยတို့တို့တက်ကြတဲ့ဆာသင်န်းတွေမှာဒီမေခေါဟောမှာဒါပါရယ်เนาะအဲ့ဒါမေဘူးလည်းเนาะปฏิทันนีฐานะอัง ပဋိသန္ဓေဌာနမိဘုံကိုဥပမာနဲ့တကားဆိုဗတိသန္ဓိယာတဲ့နော်အဲ့အနယ်လေးចောင်းလိုက်ပါအနယ်လေးចောင်းလိုက်တာအနက်ထင်သွားတာပေါ့နော်ဆိုဗတိသန္ဓိယာပဋိသန္ဓေကိစ္စဤဌာနံတိယာသည်ပဋိသန္ဓေဌာနမိပဋိသန္ဓိဝိနိမုတ်တံပဋိသန္ဓေကိစ္စမှာလွတ်တော့ ธานนามธานามิติกามนัตถิปณะเออဒီกามนัตถิปณะကဒီပณะကလည်းသူ့ပြန်ဆွဲတာกามนัตถิအကယ်ကြီးကမရှိပါပဲปณะတို့တို့ပဲမရှိပါတော့လीဒီเนาะကြောက်နော်ဆိုกามนัตถิปณะမရှိပါတော့လीทุกขกะณัฐัง뢰กุざຢູ່ခြင်းအကျိုးငါဝါညာပြင်း뢰กุざတီခြင်းအကျိုးငါทีລະဗုဒ္ဓဂတ္တသရီရံ တရားဒီသုဝိယာသီလဘုဒ္ဓဂတ္တသတိရအစာကြီးသောစကားရွတ်နိုင်ခဲ့သူအဘေရေဘီအထုပြမရှိသောကိစ္စဌာန၌လီ베라ပရိကပဏာအထုပြကိုကြံစီခြင်းဝါထုပြကိုကြံစီ၍ပဋိသင်္နေဌာနကိုပြောဆိုခြင်းဖြစ်ပါသည်အဲ့တော့ဤဝန္တိတုကြံတဲ့ ဌာနဒီမှာလေပဲဒီတိုင်းအသေးပဲမှတ်ပါတဲ့သူကဌာနနဲ့ကိစ္စကအတူတူပဲတိကကျော်စရာကဖွင့်တာအဲဗာနဲ့ဥပမာပြတယ်တိလ္လပုဒ္ဓဂတ္တသရီရန်တဲ့တိလ္လပုဒ္ဓဂတ္တကဆိုတာကဟိုကြောက်တာလို့ဟိုအရှင်မြားတို့ကိုမြင်တာကိုပြောမှာဆိုလို့ချင်ဒီဒီငာကဘယ်မှာတုံးလဲဆိုတော့ဒီပြတို့တို့ ติตีหลาปุฎกะโซราจောက်ตาเล่โซราก็เลยโหจောက်ต้งเกลิเวอะเนอะเนอะเทียนเอาပြောไงตูอ่ะซีเจ๊ดเดจောက်ต้งโหลบะมาบี้มาหลูติมะอะบาเจ๊ดเดจောက်ต้งซีเจ๊ดเดขาจะโลชิยหือตะบี้ดรโหลจောက်เปี่ยนอีมาโหตะตะนักคาเล่เนี่ยจောက်เปี่ยนอีเนาะเนี่ยนะเนาะไอ้จောက်เปี่ยนอีบ่มาซีฤโอติ๋นติ๋นบี้โลชิยไอ้นี่คุณน่ะก็โหตะบี้ดรโหลโหจောက်จะบวยหลอกบ่เนาะ အဲအဲအဲအတုံးကလေးကိုအဲ့ပေါ်နေပြီးတော့ကြိတ်ကြိတ်တာအဲ့ဒါဟုတ်အဲ့ဒီကြိတ်တဲ့တဲ့အတုံးကိုဘာလို့ကြောက်တုံးလေးကိုဘာလို့ခေါ်လဲတိလာပုတ်တကဘာလဲတော့အဲ့ဒါတိလာပုတ်တကစအဲ့ဒီတိလာပုတ်တကတာတဲ့ကြောက်သားလေးသူဟိုသူ့ကိုတားလို့ဘာလို့ခေါ်လဲဆိုရင်ဟိုကြောက်ကြောက်ပြင်းကြောက်ပြင်းကြီးထက်စားလို့ရှင်သူကတားယွေလောက်ရှိတယ်ပေါ့နော် ကြောက်တုံကြီးတဲ့စာရင်ကြောက်ပြကြီးတဲ့စာလို့ရှိရင်ဒီအခုစေးကျိတ်တဲ့အတုံးကလေးကဘယ်ရွယ်လောက်ရှိလဲလို့မေးတချို့ပြောတော့မှလာမင်းငါးမွေးမင်းငါးသားရွယ်လောက်ရှိတဲ့ကောင်ကမြန်ဆိုတာအင်းအဲ့လိုမျိုးပြောတာဟုတ်လားဟိုကြောက်ပြကြီးကြောက်တုံကြီးနဲ့ဟိုရှင်ကြည့်မယ်ဆိုလို့ရှိရင်ဒီစေးကျိတ်တဲ့ကြောက်တုံကလေးကကြောက်လုံးသေးစီပါတယ်လို့ဆိုရင်အဲ့တော့သားလောက်ပဲရှိတယ်ဒီကြောက်ကြောက်ကြောက်ပြကြီးရဲ့ကြောက်တုံကြီးရဲ့သားလောက်ပဲရှိတယ်တော့မှလို့ဒီတိလာဘုဒ္ဓဂတ္တကိုကြောက်သားကလေး ਈ လို့ဟုတ်လား တရီနံဗါတယ်တော့ကိုဒီဆိုတော့အဲ့ဒီကြောက်တုံးလေးကပဲဒီဒီအဲ့ဒီကြောက်တုံးဆိုကြပါစို့စည်းကြေးတဲ့ကြောက်တုံးမှဆိုကြပါစို့ဒီအတုံးမှဆိုကြပါစို့ဒါကြောက်တုံးလို့ပဲရှင်များတို့ဒီနိုင်လေးကိုကြောက်တုံးလို့ပဲသဘောထားပါဒီကြောက်တုံးလေးကခြေထောက်ကဗေနာလက်ကလက်ကဗေနာခန္ဓာကိုယ်ကဗေနာမကွဲပြားဘူးဟိုမကွဲပြားပဲမလို့လည်းပဲဟိုကြောက်ကြောက်ဒီကြောက်တုံးလေးရဲ့ခန္ဓာကိုယ်ကြောက်တုံးလေးရဲ့ဗါတယ်လို့ဆိုရင် ခန္ဓာကိုယ်လို့ပြောတာဒီကြောက်တုံးလေးရဲ့ခန္ဓာကိုယ်ကကြောက်တုံးလေးကလည်းပဲဒီအတုံးပဲခန္ဓာကိုယ်ကလည်းဒီအတုံးပဲမကွဲပြားတာဘူးပဲကွဲပြားသလိုကြံစည်ပြီးတော့အဲ့ဒါပြောတာဒီနေရာမှာလည်းပဲပဋိသင်ဋ္ဌိကိစ္စနဲ့ပဋိသင်ဋ္ဌာဏအတူတူပဲတဲ့အဲ့တော့အဲ့တော့ဒါမှမဟုတ်တော့အထူးအပြားကိုဟိုမကွဲပြားတော့လဲပဲကွဲပြားသလိုမျိုးတနည်းရေးပြောလို့ရှိရင်အဲ့တော့ ញាន ਨੇ លឿកូអောင်းតិភុញាន ਨੇ លឿកូអောင်းតិឫលូរឯត្រអាចមកលូកိစ္စណែបរិទាននេះកိစ္စណែបរិទាននេះឋានាមក꽌ပြវិញមើល꽌ပြတယ်លို့မျိုးပြောတယ်លို့អីលို့អីមិនម៉ែទិលាពុរគតតរិដាអឺរណៃលីយគូលគេទិលាពុរគតតរិដានលហបមកលို့យកយណៃលីយគូលយណៃលីយប៉ដែរတော့គូណៃលីយគូဆိုរណៃយតែប៉တော့ដាវេគូဆိုរតែប៉ដែរတော့ដាវេ ကိ S <S um long, so ုလို့ပြောရအောင်သူရဲ့ခြောက်တွေလက်တွေကောင်းနေရဘယ်မှာလဲလို့ပြောလို့ချင်းဒါလည်းမကွဲပြောင်းနော်အဲ့တော့မကွဲပြားတာကိုပဲကွဲပြားတယ်ဆိုတဲ့အနေအထားမျိုးခုနကကြောက်တုံးဆိုလို့ချင်းဒါအတုံးကြီးခြံပြလို့ရနော်အဲ့လိုများတိလို့ချင်းကိုခြေပွေတစ်ခုခဏသွားယူထားပါလေဘယ်အဲ့လိုတာသဘောပေါက်ထားရအဲ့တော့ဒါကတီကာကြောဖွဲ့နေတာဟာနော်အဲ့တော့တီကာကြောဖွဲ့နေတာကိုအရှင်များတို့သိထားဖို့ရကတီကာကြောဖွဲ့ဖို့ဖွဲ့နီးအတိုင်းနာဆိုလို့ရင်တီကာကြောအလိုကျဆိုလို့ချင်းကိစ္စနဲ့ဌာနထူလားလုံမင်းပဲလေ မရှိဘူးအတူတူပဲမကွဲတာကိုကွဲတယ်လို့ဉာဏ်စီတာရတယ်လူတို့တိတိမဲ့မှန်းနော်ထူးတဲ့ဤကိုနောက်တဲ့ဤလာလိမ့်မယ်ကဲညီမာပြန်လေးဆိုတော်ဆုံးပရိသန္တိကိစ္စာဤပရိသန္တိကိစ္စာဤတိယာစီပရိသန္တိဌာနာမိပရိသန္တိကိစ္စမှာလွတ်တော်ဌာနာမိသည်မရှိပါတော်လီရွယ်ကူဇာယူခြင်းအကျိုးငါဝါညံမြည့်လွယ်ကူဇာတိခြင်းအကျိုးငါသီလမုဒ္ဒကတာတတိရံအစရှိသောဇာကားရတနာကဲ့သို့အထူးပြမရှိသောကိစ္စဌာနာ၌ဤထူးပြကိုဉာဏ်စီခြင်းအထူးပြကိုဉာဏ်စီ ပဋိသင်္ဌိဌာနဟုပြောဆိုခြင်းဖြစ်ပါသည်အဲဒါအိဗေကိစ္စနဲ့ဌာနထူးတဲ့အဲဒါထူးတာကကျတော့ဆရာတော်ဘဒ္ဒန္တိကတွေထဲมาလေပြထားတယ်အဲ့ဒီထူးတာကဆရာတော်ဘဒ္ဒန္တိကတွေထဲมาလေပြထားဝိသုဒ္ဓိမတ်ကလေပဲအဲ့လိုပြထားတယ်နော်အဲ့တော့သင်္ကေပဋိကာကလေဆိုထားတယ်အဲ့တော့ကိစ္စနဲ့ဌာနဘယ်လိုထူးလဲဆိုတော့တဲ့အဲ့တော့ပဋိသင်္ဌိအစာပဋိသင်္ဌိစိတ်အစာကြီးဆိုတော့ပရမတ္တတရားတို့ဤဘဝတစ်ကိုဆက်ဆက်ပြီးမှုအာယုံဒါဆရာတော်ဘဒ္ဒန္တိကတွေကယူယူရေးပြထားတာနော်စေသင်းကျုပ်ဘဒ္ဒန္တိကပြောတာဘာ ติกาจัวบาตาริกาမဟုတ်ဒီกาจัวနေတည်းအရဟံကြီးအဲတော့ပဋိသင်နေစိတ်အစရှိသောပရမတ္တတရားတို့ဤဘဝသက်ကိုဘဝဟောင်းမှဘဝသက်ကိုဆက်ဆက်ပေမှုအာယုံကိုဆင်ခြင်မှုသသောအခြင်းအရာကလေးကိုဘာလို့ခေါ်လဲကိစ္စာတဲ့ပြီးတော့สุทธิစိတ်ပဋိသင်နေစိတ်ဘဝဝင်စိတ်ဟုစိတ်အစဉ်ရှိရတွင်ရှင်းสุทธิစိတ်နောက်ဘဝဝင်စိတ်နှစ်ပါးတို့ဤအခြားသည်ပဋိသင်နေစိတ်တစ်ခုဤဖြစ်လောက်ရခဏငယ်သုံးချက်ကာလသည်ဌာနမိ ငြေချာကာလသည်ပရမတ်မဟုတ်ဉာဏ်ဖြစ်တော့ကြေ <øre> well ာင <pet> ်းအန္တရာဉာဏ်ကိုကျန်းကန်တို့နိုင်၃ဆွဲသည်တဲ့အဲ့ဒါလေးအဲ့ဒါလေးမှတ်တာအစရောပါတာလေကဲမှာပြတာเนาะအဲ့တော့အချင်းယားကလေးကဆက်ဆက်ပြီးမှုအချင်းယားလေးอ่ะဗားတယ်တော်အဲ့တော့အချင်းယားအချင်းယားလေးอ่ะကိစ္စအဲ့ဒီရှေးစိတ်နဲ့နှောက်စိတ်ฌာကလေးရဲ့ခဏငယ်၃ချက်ကာကာလကလေးอ่ะဗားတယ်တော်ဌာနပဲအဲ့ဒါကိုသိတာကိုရှင်များတို့ပြောပြအောင်မယ်ဒီမှာ လူတယောက်သေတော့မှာဆိုလို့ရှိရင်မရဏတဏ္ဍာစွာ၅ကျင်စောတယ်စောပြီးဘာကြလဲสุฏิสุฏิကြပြီးရဲ့အဲ့ဒီပုံကရဟန္တာမဟုတ်သေးဘူးဆိုလို့ရှိရင်နောက်တဘောကဆက်တယ်ပဋိသန္ဓေဖြစ်အဲ့ဒီပဋိသန္ဓေဖြစ်ပြီးလို့ရှိရင်ဘဝဝင်၅ကျင်၆ကျင်ဖြစ်တဘောဗောတယ်နော်အဲ့တော့အရှင်များတို့သိထားမှုရာကဒီပဋိသန္ဓေတွေလေးကဒီကောင်းကဘာလောက်တာနော်ဟဲ့ကောင်းမေးပဋိသန္ဓေမေးဘာလောက်တာကျွန်တော်ကလေဘဝဟောင်းสุฏิလေးနဲ့အဲဘဝဘဝဟောင်း ਨੇ ဒီဘက်ကဘဝဟောင်း ਨੇ ဒီဘက်ကဒီဘက်ခြံကဘဝဟောင်းနော် အဲဒီကွဲလုံးခဲ့တဲ့ဘဝဟောင်းဒီဘက်ကဘဝဟောင်းနဲ့ဒီဘက်ကဘဝအ তীত ကိုကျွန်တော်ကဆက်ဆက်ပေးတဲ့အဲကိစ္စဆက်ဆက်ပေးတဲ့အလုပ်ကိုကျွန်တော်လုပ်တယ်သူလုပ်တဲ့အလုပ်သူကိစ္စဒီအဲ့ဒါသူကိစ္စပဲဒါပရိသဏေကိစ္စပဲเนาะအဲ့တော့ပရိသဏေကိစ္စဆိုတော့ရှင်းမယ်လို့ရှင်းတယ်เนาะဘာမှလိုပြောလို့လိုပြောမလဲဘဝဟောင်းနဲ့ဘဝအ तीत ကိုဆက်ဆက်ပေးတဲ့ကိစ္စကိုဘာလဲခေါ်ရစင်ပရိသဏေကိစ္စပဋိသဏေဌာနကြတော့ဘာလဲဆိုတော့ပဋိသဏေဌာနကြတော့တဲ့ဟောဒီသုတိကလေးနဲ့ဘဝင်ကလေးနဲ့ဈာထဲမှာ စေတัคขณะ3เจ่ขณะเง3เจ่หลอกกาละเกลีကိုပါတယ်တော့ဆိုရင်ฐานะမြဲရမြဲရအဲ့ထက်လေးလေးရတာလိမ့်တ်ထားအောင်တော့ကိစ္စနဲ့ฐานะဘယ်လို क्वे လဲဆိုတော့နောက်ကြရအများကြီးလာအောင်မှာသူပုံစံ၄၄အဲ့တော့ဒီမှာဒီမှာสุทธิဈေးปฏิทันณีဈေးဘဝံဈေးမမှတ်ရနော်ဒီဟာสุทธิဈေးအလဲปฏิทันณีဈေးနောက်ကဘဝံ15ကျင်10ယောက်ကျင်စိတ်အစဉ်ရှိရတွင်ရှင်းสุทธิဈေးနောက်ဘဝံဈေးနှစ်ပါးတော့ဤနော် อาจารย์ปริทันนิสัยทุกข์อีกผิดลอยาขณังเก3จักกาลธิฐานั้นมีไอ้นี่อาจารย์กาลธิปัญญาบรมัตถะบ่ปัญญาผิดแต่อย่างบ่ตูกูอนฑระปัญญาโหลซูเด้อเนาะเอออาญามเจ้าลูกแกญาติมะยานิสุรังซูปริทันนิสัยสาศีดอ ပရိသဏိစေသားရှိသောပရမတ္ထတရားတို့၏ဘဝသက်ကိုဆက်ဆက်ပေးမှုအာယုံကိုရှင်မြင်မှုသာသောအခြင်းအရာသည်ကိစ္စမိသုတိစေပရိသဏိစေဘုံစေဝိစေစဉ်ရှိရာတွင်ရှင်သုတိစေနောက်ဘုံစေနှစ်ပါးကိုယကြနိုင်ပရိသဏိစေတကူဤပြလောက်ရာခဏငယ်သုံးချက်ကာလသည်ဌာနမိအကြာကာလသည်ပရမမုံပညာဖြစ်သောကြောင့်အနရပညာဥဉ္ဇံကရု၌သုံးဆဲသည်အဲ့တော့တိဃာအလိုကြတော့တပြည့်တို့အဓိကကျော်အလို အလလတသတလသတသတသသ်ပသတသတသတသသတသအသပသတ်ခန်ဖပသခနင်သပ်ပပာကိုစပ်သသတသ်ကစာစပင််သေော်သရိသောာပသ်စိတသည်ထာ။ ဤသို့ဒီဃကျော်လိုအပ်ပြန်တတိတ္တိမာနာထူသည်လို့အဲ့ဒါလေးမှတ်တာအဲ့အထူကလေးအဲ့တော့ပရိသဏ္ဍိစိတ်သည်ဒရသုတိဘဝင်တို့၏အကြအန္တရာဝိဝရပညာတိဌာနာဤသို့သင်္ကေပတူလိုအပ်ပြန်ပရမပညာထူသည်အဲ့တော့သင်္ကေပတ္တိဃာလိုပရမပညာထူပုံလေးဆိုပါဦးပရိသဏ္ဍိစိတ်ဒရသည်ပရိသဏ္ဍိစိတ်ဒရသည်ကိစ္စာသုတိဘဝင်တို့၏အကြအန္တရာဝိဝရပညာတိဌာနာဤသို့သင်္ကေပတ္တိဃာလိုအားဖြင့်ပရမပညာထူသည် အဲ့တော့တင်္ခေမတိကာကဘယ်လိုဖွင့်လဲဆိုသုတိဘဝင်္ကာနအန္တရာရယပရိသန္တာရိနဌာနနေတိဂေတပါတယ်တပည့်တို့ဆရာတို့ကြာတို့ဒီနည်းကိုယူကြရနော်အဲ့ဒါလေးမှတ်ထားအဲ့ဒီတိကာကျော်ကိုသေပြီတော့မကြိုက်ကြဘူးအဲ့ဒါလေးမှတ်ထားအဲ့တော့ဖတ်ကြည့်လိုက်မှဆိုရင်လေပဲတဲ့ဌာနအယတတိမန္တစိတ်ကိုယူရင်တဲ့ကိစ္စ၄၀ပါဌာန၄၀ပါအမှန်တကယ်ပြားပါအကောလုံးနဲ့ယူမယ်ဆိုလို့ကျင်အခုကသူကပရိသန္နေစိတ်နေပရိသန္နေပြီတော့ပြီတော့ဘာဘာဒါဆုံး ปริตันนี่ပြီးတော့ဗါတယ်ဘဝဝင်เนาะပရိတန်นี่ကိစ္စပြီးတော့ဘဝဝင်ကိစ္စเนาะအဲ့ဒီဘဝဝင်ကိစ္စလည်းပဲတိကာကျော်လို့ဘဝဝင်ကိစ္စလို့မြေကြီးလည်းဆိုရင်ရှင်းရတော့စဉ်းနေအဲ့တော့ဘဝဝင်ဆိုတဲ့သဘောတရားဒီဘဝဤအကြောင်းဖြစ်เนาะအဲ့တော့အဆက်မပြတ်ဖြစ်ခြင်းသဘောတတ္တိဒီဗါတယ်ဆိုရင်ဘဝဝင်ကိစ္စသဘောဗါတယ်เนาะအဲ့ဒီတတ္တိရှိတယ်ဘဝဆိုင်တရက်ဒီဗါတယ်တော့ဘဝဌာနလို့ဒီလိုဖွေရမှာเนาะ အဲအဲ့လိုသူကတတိတ္တိမာနာအဲ့လိုခွဲမယ်အဲ့ဒီတိုင်းတာတစ်ခုချင်းစီတာကိုခွဲမယ်ဆိုလို့ချင်းဟိုနောက်ဆုံးကိစ္စပါကိစ္စတာသုတိကိစ္စပဲဆိုကြပါစို့ဘဝတစ်ခုအဆုံးသက်တယ်သုတိကိစ္စပဲကိစ္စဆက်လေးပါတယ်မှာသုတိကိစ္စပဲဆိုကြပါစို့နော်ဆိုကြပါစို့ဂျားထဲမှာသူကတပြိတ္တလို့ဒသနာကိစ္စလိုပါတယ်မရှိဘူးလားဆိုရင်ဒသနာကိစ္စဆိုတော့ဒသနာကိစ္စကဘာလဲလို့မေးလို့ချင်းမြင့်တဲ့သဘောလေးမြင့်တတ်သောသဘောတတိတိဒသနာကိစ္စယဉ်သဘောမြင့်တတ်သောသဘောတတိရှိသောစက္ခုဝိညာဉ်စိတ်တရက်တည်ဘာတဲ့တော့ ဒသနဌာနလို့ဆိုရမှာသူမြင်စားဝဉာဏဌာနလို့သွားမဆိုလို့မရဘူးအဲ့ဒီဒီကကြောလို့ဆိုရင်သူကဆရာတွေကဒီလိုပြောတာဒီမှာဌာနရာတတိမန္တာစိတ်ကိုယူလျင်ကိစ္စဆက်လေးပါဌာနဆက်လေးပါပြရမည်ယခုမူမြင်စားရဝဝဇန်းနဲ့တံပရိဆိုင်တို့ဤအကြပြင်စားဝဉာဏ၅ခုကိုတထာနတဲ့ယူ၍စေဌာနသာပြတော့ကြောဌာနရာအန္တရဝိဝရပညာကိုယူခြင်းကအရှင်သူတော်တာဆရာဤအလိုနဲ့ပို့၍ညီမြပါသည်ဆိုပြီးတော့မဆိုရဒီကကြောအဖြစ်ရေးတတ်တာကိုရှိဒီလိုရဒီမှာအရှင်များတို့ယူပြတာအဲ့ဒါလေးမှတ်ထား အဲ့တော့နဝရရှိတယ်လို့ဒါမှတ်တာเนาะအဲ့တော့ကိစ္စ7ပါရှိပါလေရဌာနပါတယ်တော့ဆိုရင်7ပါပြားရခြင်းအကြောင်းတဲ့ကိစ္စ7ပါရှိရင်ဌာနပါလို့7ပါပဲပြားရတယ်လဲဆိုတော့တဲ့အဲ့တော့ပြင်စားတော်တာဝဇန်နဲ့တန်ပဋိဆိုင်ရင်အကြာဒါပြင်စားတော်တာဝဇန်ဒါတန်ပဋိဆိုင်じゃんဝင်ထီလေးကတော့နည်းနည်းလေးတော့နားလဲမှာနားမလဲလို့ရှင်တယ်မနားလဲတလောက်တော့နားထောင်ပါเนาะကိုရင်ငယ်ကလေးတွေကအဲ့တော့ဒီပြင်စားတော်တာဝဇန်နဲ့တန်ပဋိဆိုင်ခြင်းရဲ့အကြောင်းမှာ ဇဂဝဉျင်တွေဒသနာကိစ္စသောတာဝဉျင်တွေသဝနာကိစ္စဂာနာဝဉျင်တွေဂာယနာကိစ္စဇီဝဝဉျင်တွေတာယနာကိစ္စကာယဝဉျင်တွေဖုဒနာကိစ္စတက်တဲ့ဝိဉ္ဉ်ငါးပါးရဲ့ဖြစ်ရာဌာနဒီမှာတထာနနဲ့ယူလိုက်တယ်နော်သူ့ကိုမလို့နိုင်တယ်နော်ပြင်စားဝိညာဏဌာနလို့သူ့ကိုငါးပါးစီခွဲမယ်ဆိုလို့ရှိရင်ဌာနက14ပါးဖြစ်သွားမှာပဲနော်သူ့ကိုတထာနနဲ့ယူလိုက်တဲ့တော့ကြောင့်မလို့ဌာနကဘာပဲဖြစ်လဲ10ပါးပဲဖြစ်တယ်အဲ့ဒါတော့ပြင်စားဝိညာဏဌာနကိုတထာနတဲ့သာယူထားတော့ကြောင့်ဌာန10ပါးသာဖြစ်ရသည်နော်အဲ့တော့ ကိစ္စဆက်လေးပါရှိပါလေဌာနစေပါပြားရခြင်းအကြောင်းလို့မြေလို့ရှိရင်ကဲ့ပြည့်နမအောင်ဆိုမြေသာရဝဇန်းနေတံပရင်းဆိုင်တွေတို့ဤအကြဒသနာကိစ္စတဝနာကိစ္စအာယနာကိစ္စအာယနာကိစ္စဖုဒနာကိစ္စတတ်တော်ဝိညာဉ်၅ပါးတို့ဤဖြစ်အားဒါနာကိုပြင်စားဝိညာဏဒါနာဟုဒနာဒါတိတာယူသောကြောင့်ဌာနစေပါတာဖြစ်ရသည်လို့အဲဒီအေဗေမံကလပြီးဘာလာတာလဲလို့မြေလို့ရှိရင် ဌာနရရတဲ့အဓိကကျမှာအကုန်ဖွင့်နေနော်ဒီကအဓိကကျမှာအကုန်ဖွင့်နေပါဘို့အရှင်များတို့ကိုဂါထာလေးနဲ့ဘယ်ရဂါထာလဲဆိုရင်သင်္ကေပဂါထာသင်္ကေပဝန္ဒနာအဓိကလာတဲ့ဂါထာလေးနဲ့ပြမယ်တန်ဋိဌာနံစုဗန္ဒရံလိုက်ဆိုတန်ဋိဌာနံစုဗန္ဒရံစုဗန္ဒရံသုဒီစေဘဝံစိတ်တို့ဤအကြသည်တန်ဋိဌာနံပရိသနိဌာနမိကဲအပေါ်လေးလေးကြည့်ပါဦးမြှားအပေါ်လေးကြည့်ပါလိုက်ဆိုစုဗန္ဒရံ สุติเสปวงเวสย์โตอิอะจาติตันฏฐิฐานังปริตันนิฐาณมิเออปริตันนี่เนี่ยบณะธาณะยะมะเล่ลุ้มเหมตะถาณะอะเปปริตันนี่ละถามะตะเย่ลูลูตะเย่ตะตัดดาบณะคังมวยเล่ลุ้มเหมบะเน่เปียวมาเอตะเย่ตะคังตะเย่ตะระวะตูมะตะคาเว่มวยตะเล่ปริตันนี่ตะคาเว่ชีเดอะริยปริตันนี่เบน้าผิดตะเล่ลุ้มเหมสุติเนบะเวนนิเยจาเร่มาผิดเดเนาะโสปาอาตอาซาอะโวอา သုဇဆုံတရံဘတသုဇဆုံတရံဘတသထာနံပရိဓိပယေသထာနံပရိဓိပယေအေဘဝဝင်ကြတော့၆ဌာနရှိတယ်ဘဝဝင်ပရိဒတ်ညီဘယ်နှဌာနရှိတော့၆ဌာနအဲ့တော့ဘဝဇာနဘဝ၆ဌာနအောင်ပြမယ်နော်ကဲအဲ့ light ဆိုစောပါအနဲ့ပေးလိုက် light ဆိုစောပါအပရိဒန်နေစေအဝဇန်းစိတ်တို့ဤ၎င်းတာအဒရာယုံစေအဝဇန်းစိတ်တို့ဤ၎င်းဇာအ ဇောဇယဝဇန်းစိတ်တို့ဤ၎င်းဝောအားဘုတ်သောဇယဝဇန်းစိတ်တို့ဤ၎င်းတဆုမရဏတဏဝိရိဖြစ်ယာတန်ရန်တခါ၌တဆုဒရာယုံစေသုတိစိတ်တို့ဤ၎င်းဇဆုဇောစိတ်သုတိစိတ်တို့ဤ၎င်းအန္တရာန်ကြသည် သတ္တဘဝဝင်စာဌာန၆ဌာနတိအဲ့ဒါဘဝဝင်ဘယ်နှဌာနဖြစ်လဲဆိုတော့ငါကျင့်တို့ဘဝတသက်လုံးမှာဘဝဝင်ဖြစ်တယ်အဲ့ဒီဘဝဝင်เนี่ยဘယ်နေရာမှာဘယ်နေရာမှာဘယ်နေရာမှာဖြစ်တယ်လဲလို့မေးဒီနေရာမှာဒီနေရာမှာဒီနေရာမှာဖြစ်တယ်ဆိုတော့ဘယ်နှချက်ဖြေမှာ၆ချက်ဘယ်နှဌာနဘဝဝင်ဖြစ်ရဌာနဘယ်နှဌာနလဲ၆ဌာနရတဲ့တိကမှာတိနှံပြထားတယ်နော်တိကမှာတိကကြောင့်မသိနှံပြထားတာကိုဒီလိုမထိုးပြတော့ဘူးအရှင်များတို့သိလွဲအောင်ဒီကထားတာချက်ထားနော် အဲ့တော့ဒီကားတာကြက်ထိုင်ရေရတော့နှတ်တယ်။အဲ့တော့အရှင်များတို့ပထမဦးဆုံးသိရအောင်ဒီမှာကြည်လိုက်ပဋိသင်္ဍေပဋိသင်္ဍေပြီးတော့ဘဝဝင်35ကျက်လည်းဘဝဝင်35ကျက်36ကျက်ပြီးတော့မနောဒရာဝဇံဘဝနိကဏိကလောဘဇောထို့နောက်ဘဝဝင်ဆိုတော့ဒီဝိထီဦးကြည်လိုက်လို့ရှိရင်ပဋိသင်္ဍေနဲ့မနောဒရာဝဇံရဲးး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  မနောဒရာဝဇန်စိတ်တို့ဤအရာဒီအာအာကမနောဒရာဝဇန်ကိုယုနော်ဘဲဘဲဟိုဘဲသောယုနားမနောဒရာဝဇန်တွေမှာပြန်စားတာဝဇန်မဖြစ်သေးဘူးဒီအာအရာမနောဒရာဝဇန်ဒါအာဝဇန်စိတ်တို့ဤဒီမှာတစ်ချက်နောက်တစ်ခုကနောက်တစ်ခုကဘာလဲဆိုတော့တအာဗားတယ်နော်အဲ့တော့တရားယုံ ਨੇ အာဝဇန်နေရဂျာရှင်မလို့ဒါဆိုကြပါစို့ဝိသီတစ်ခုဖြစ်ပြီးဆိုတချို့တချို့ဝိသီတွေကတရားယုံကြာတယ်အဲ့ဒီတရားယုံကြပြီလိုက်တာနေတယ်ပြန်နေတရားယုံ တရားယုံဖြစ်ပြီးထို့နောက်ဘုံဝင်ဖြစ်တဲ့သမ ्या ဖြစ်ကြလေသည်တရားယုံဖြစ်ပြီးလက်တန်တဲ့ပြန်တဲ့တရားယုံဖြစ်ပြီးဆိုနောက်တဲ့ဝီထီကြတော့မယ်ဆိုလို့ရှိရင်ဆိုရပါဆိုအဲ့ဒီတရားယုံကြတဲ့ဝီထီရဲ့နောက်မှာနောက်ထပ်ဟိုပြန်စားတော်တာဝီထီကြတော့မယ်ဆိုရင်ဒီတားဘုံဝင်ဘုံကဇရဏဘုံဝင်ဥပိသေရာပြန်စားတော်ဝဇန်ဇကုယင်တမရိစားတဏိဒဝုဒ္ဓဇော9ခုနှစ်ကျင်းတိုင်းသွနော်အဲ့ဒီတရားယုံကြတဲ့ဝီထီရဲ့နောက်မှာမနောတော်တာဝီထီကြတော့မယ်ဆိုလို့ရှိရင်ဘုံကဇရဏဘုံဝင်ဥပိသေရာမနောတော်ဝဇန်ဇော9ခုနှစ်ကျင်းတိုင်းသွမနော်အဲ့တော့အရှင်များတို့ကြည်လိုက် ဒီဒရာယုံเนี่ยຫນောက်มาဘဝင်းနေจ้าຫນောက်တဝီထိမလားမချင်းဘဝင်းနေကြီးပဲအတိဒဘဝင်းဆိုတာလဲဘဝင်းပဲဘဝင်းဇလန္နာဆိုတာလဲဘဝင်းပဲဘဝင်းကုပိစင်္နာဆိုတာလဲဘဝင်းပဲဘယ်အထိသွားလဲဆိုရင်ဘယ်အထိมาတို့အဆုံးတတ်လဲပြင်စား द्वार ာမနောဒရာဝုထိมาဆိုရင်တို့ဘောမနောဒရာဝဇန်အဲ့တော့ပြင်စား द्वार ာဝဇန်မနောဒရာဝဇန်အဲ့တော့ဒီဒရာယုံเนี่ยဒီအဝဇန်นี่အာဒီအဝဇန်じゃတော့နောက်ခုလုံးပါတယ်ဒီအဝဇန်นี่ရဲ့ဈာတဲมาလဲပဲ ဘသူတွေဖြစ်ကြတယ်လေလို့မြင်ဘဝင်းနေဖြစ်ကြတယ်ဒါို့ဘယ်ဗားရဲတော့မြင်လို့ရရှင်တာအာဗားရဲတော့သုတဒရယုံနေအာအဝဇန်းတွေတို့ဤအန္တရာကြာကာလသည်အဒုတိယဘဝင်းဌာနမိအဲ့တော့ဘဝင်းဖြစ်ရဒုတိယဌာနကတတိယသွားကြအောင်ဆိုတတိယကဘာလဲဆိုတော့ဇအာဇောနေအဝဇန်း အကောဇောကြတဲ့ဝီထီတွေပေါ့လေငါကျန်တော့ဘာဝီထီလဲအဲ့တော့ဇောပေါ်ရင်တော့ဝီထီတွေဆိုကြပါစို့ဇောဇောတော့ခုနကဒရာယုံကြတဲ့ဝီထီတွေကပြန်စားတော့ဝီထီမှာဆိုလို့ရှိရင်တပည့်တော်တို့ပြန်စားတော့ဝီထီမှာဆိုလို့ရှိရင်အတိမန္တယုံဝီထီဒရာယုံကြနေတယ်เนาะအဲ့တော့ရှင်များတို့အတိမန္တယုံဝီထီဒရာယုံကြနေတယ်ဒရာယုံအင်္ဂါသုံးချက်ရှိတယ်မဟုတ်လားဗါလဲတော့ကာမဇောဝနာတတ္တလမ္မဏန္တဏဤမေတိနီဝိမုတ္တိတိမံဒေသဒရာရမဏမိတိတံကာမဇောကာမတတ္တဝကာမအယော အဲ့လိုရှိရမှာနော်အဲ့တော့ဝိပုဒေတိမှန်တိစားတဲ့ပြင်စားတော်ရမှာဆိုလို့ရှိရင်တိမှန်တာကိုပြင်ရမယ်မနောတော်ရမှာဆိုလို့ရှိရင်ဝိပုဒ္ဓတာကိုပြင်ရမယ်ဒီလိုဆိုလို့ရတယ်နော်ဒါကလည်းအဲ့ဒီເນື້ອအခုကကျတော့ဇောနောင်ဘုံဝင်ကြတဲ့ဝီထီဘဇောနောင်ဘုံဝင်ကြတဲ့ဝီထီကကျတော့အဝိပုဒ္ဓယံဝီထီပြင်စားတော်ရမှာဆိုလို့ရှိရင်ဒါရတဲ့တော့အပြင်စားတော်ရမှာဆိုလို့ရှိရင်အမဟာဒယံဝီထီအဲ့တော့မနောတော်ရမှာဆိုလို့ရှိရင်အဝိပုဒ္ဓယံဝီထီသဘောပေါက်ပြီနော် အဲ့ဒီမှာဆိုရင်ဇောတော်ဘဝင်ကြပြီဆိုလို့ချင်းနောက်ထပ်ဟိုဝီထိတွေမဖြစ်မချင်းကိုနောက်ထပ်ဝီထိဖြစ်လာပြီဆိုလိုက်တာနည်းနည်းမြန်နေပြန်သာရတာဆိုရင်ပြစ်စားရတော်ဝဇန်မတော်ရတာဆိုရင်မတော်တာဝဇန်ဒီလိုဖြစ်မယ်เนาะအဲ့တော့ဇောဆုံးပြီးတဲ့နောက်မှာနောက်ထပ်တဝီထိအဆက်အတော်အတွဲဒီကြားထဲမှာဘာတွေပဲဖြစ်တလဲလို့မင်းဘဝင်နေပဲဖြစ်တယ်အဲ့တော့ဒါအောင်ကျွန်တော်ဘဝင်ကဗလာတော်ဆိုဇာအာဇောနေအဝဇန်တွေတို့ဤ အကြဂါလာဒီလီဘဝဝင်ဖြစ်ရန်ဌာနဖြစ်ပါသည်ဟွပြီးတော့အာတဲ့ဒီဝေါကကြတော့ငါ့ရှင်တို့ဝေါဒီဝေါကကြတော့တပည့်တို့လိုအဲဟိုမြန်သာဒရာဝိထိမှာတုံးတာပဲဗายမြန်သာဒရာဝိထိမှာဘာလဲဆိုတော့ပရိဒယာယဝိထိဘာလဲတော့ အဲ့တော့တတ္ထဇဝနမိအနုပိစိတ်တော်တဲ့တတ္ထတို့အဲ့ဒီပြိဋ္ဌာယေဝုထိမှာဇဝနံမိဇောတောင်မအနုပိစိတ်တော်မဖြစ်တဲ့အတွက်ကြောင့်မလို့ဒုတိကတုံဝဋ္ထပဏမေဝါဝှု othor နှကြိမ်၃ကြိမ်ဖြစ်တယ်ဆိုတော့အဲ့ဒီဝှု othor ဖြစ်ပြီးပြီဆိုလို့ချင်းဝှု othor ဖြစ်ပြီးတဲ့နောက်ပိုင်းဘွင်ကြပြီကြာပြီလည်းနေတယ်ဗျနောက်ထပ်ဝုထိတိမဖြစ်မချင်းပေါ့လေဝုထိဖြစ်လိုက်တဲ့နေတယ်ဗျပြန်စားတာဝဇန်မနောဒရာဝဇန်အဲ့တော့ဒီဝှု othor ਨੇ အာဝဇန်တွေးတည်းရဲ့အကြာဒါကြောင့်မလို့ဆိုဝါအာဝှု othor ਨੇ မနောဒရာဝဇန်တို့ဤ အကြကလာသီလီဘဝင်ဖြစ်ရဌာဏဖြစ်ပါသည်အဲတော့ဝေါ်ပြီးတော့ဗါတယ်တော့ဗါတယ်တော့တဆုတယ်ဗါတယ်တော့အဲ့တော့တဆုကြတော့ပါအာဝေါ်အာဝေါ်ပြီးတော့တဆုတဆုကြတော့ဒရာယုံနဲ့သုတိရေကြဗါတယ်တော့အဲ့တော့ဒရာယုံနဲ့သုတိကြာဒရာယုံကြရတဲ့ဝင် ठी လေတချို့ဟာတူမရဏတဏလေးဝင် ठी ရှိတယ်မကလား အဲ့တော့ဒရာယုဏဇောနောင်ဝိဓိဒရာယုဏံဝိဓိဇောဘွင်နောင်ဝိဓိရာယံဘွင်နောင်ဝိဓိဆိုတော့မရန္တနာ၄ဝိဓိရှိတယ်ဒီနေ့မှာဒရာယုဏဒရာယုဏဘဝေဏ္တံသုတိနဲ့ဇောဘဝေဏ္တံသုတိအဲ့လိုကြတဲ့အခါမှာကြည့်ဒရာယုဏရဲ့သုတိရဲ့ကြားတဲ့မှာဘဝင်ပြည့်မေနော်ဒါကတစ်ချက်ထင်ပြတာဒါတကယ်သေတဲ့အခါကြာလို့ရင်တစ်ချက်မကောက်ဘူးเนาะအဲ့တော့အများကြီးလည်းဖြစ်ချင်ဖြစ်မှာပါလေဒါမှမဟုတ်တို့ချို့အရရှားသမားတွေရတော့သေခါနီးကာလဆိုတော့ဘဝင်များများစားလည်းမဖြစ်ပါဘူးဒါပေမဲ့ဘဝင်များများစားဖြစ်မှာမဖြစ်ဘူးဆိုတာလူ ကောင်းဒီလိုတချက်ငင်းတဲ့အတော်အတွင်းပါဘယ်လက်ပြွတ်အတွက်ကိုဂရိတ်တသိမ့်မကဖြစ်တာမဟုတ်လားလက်ပြွတ်အတွက်ကိုဂရိတ်တသိမ့်မကဖြစ်တယ်ဆိုတော့ဟိုလူတယောက်ကတေးဖို့ဆိုတော့ချက်ချင်းတော့တေးဖို့မလွယ်ဘူးနည်းနည်းတော့လည်းငင်းရင်ငင်းဦးပါလေဟုတ်တယ်မဟုတ်လားအဲအဲ့ဒီတောအတွင်းမှာဆိုလို့ရှိရင်ခင်ဗျားတို့ကဘုံဝင်ရအများကြီးဖြစ်နိုင်တယ်เนาะဒါကစာလာပြီလာလို့မိုးမိုးလို့တာရှင်မြားတို့တခုတည်းရရပြရတာရှင်မြားတို့တခုတည်းထင်းနေမှာဆိုလို့ဟုတ်လားအဲ့တော့အဲ့ဒါဒိုးဆရာတောင်းကတော့တခုတည်းရပြတာကွာမြင်တခုတည်းဖြစ်တယ်ကွာဆိုပြီးတော့ tuan ညင်းနေမှာဆိုလို့ဟုတ်လားတခုတည်းမကအောင်เนาะ အများကြီးဖြစ်မှာအဲ့တော့ဒီတရားယုံဘဝဝင်တော်စုတိကြပြီဆိုလို့ရှိရင်ဒီတရားယုံ ਨੇ စုတိကြသည်ဘာဖြစ်လဲဘဝဝင်ဖြစ်ရဌာဏဖြစ်ပါသည်ဒါဦးပဲမဆိုတစုတစုတတရားယုံ ਨੇ စုစုတိရိုဤအကြာကာလသည်ဘဝဝင်ဖြစ်ရဌာဏဖြစ်ပါသည်နောက်ဇောဘဝဝင်တော်စုတိကြလဲဆိုစာဇာစုဇော ਨੇ စုတိရိုဤကြာကာလသည်ဘဝဝင်ဖြစ်ရဌာဏဖြစ်ပါသည် ဘုံမြတ်တဏဗဏ္ဍေဗဏ္ဍချက်ရှိနော်ဒီကာတာလေးကြက်ထားနိုင်မရဘူးလားစင်ဆိုတန်ဒိထာနံသုဗန္ဒရံတန်ဒိထာနံသုဗန္ဒရံပါဒာဇာဝါတာစုစာစုံတရံဗတ်တာသတ်ထာနံပရိဒီပယေပါကပါလေတော့အေမဒီဒီပေါ်ဉျာဉ်ကြီးဟောပါလားအားပါတော့အထူးသဖြင့်ဘာအားဝစံဖြစ်မလဲဆိုလို့ချင်း မနောရာဝဇန်မြန ah ်မ ah no? ာเนาะသူကဘ no? e ွ da ားနေကန်နီကဟိုဝ ne ါနေကန်နီကလောဘလောဘဇောဝီထီကြမှာမလို့အဲ့တော့ပြိသက်နေနေမနောရာဝဇန်တာအာတာကတရာယောအာကအာဝဇန်တွေဇာကလဲဇောเนาะအာအာဝဇန်တွေဝောကဟုတ်တော်အာလဲအာဝဇန်တွေးပဲเนาะဒီနောက်ကအာတွေအာသုံးလုံးရင်ရာအာသုံးလုံးရင်ရာเนาะအာစင်နေမဟုတ်ဘူးသဘောပေါက်လားညာအာသုံးလုံးကဗားတယ်တော့အာဝဇန်တွေရှေ့အာမနောရာဝဇန်တစ်ချက်တဲ့เนาะအဲ့တော့တာတစုကတရာယောနဲ့စုဒီဇာစုကဇောနဲ့စုဒီဒီကိဗတန်းကတော့ မပိုင်ဦးလားဆိုရင်ဗေတီကကြောသွားပြီးတော့ကြက်မြင်ဒီကကြောမှာဗာလိပြန်နေပါတယ်အဲ့ဒီဗာလိပြန်နေသွားမှတ်လို့ရှိရင်ညီမတို့ကတော့ရောနဲ့မှတ်မိမှာမဟုတ်ဘူးကဲဆိုသန္တိဌာနံสุ반ฑရံสุ반ฑရံပါဒါအာဇောအာတ္တစုဇာသုန်တရံဘတ်တာစာဌာနံပရိဓိဗေရပါစေနောက်တစ်ခုတဲ့အာဝဆန်းနထာနရှိတယ်တဲ့အာဝဆန်းမနထာနရှိတော့အဲ့တော့အာဝဆန်းနထာနရှိတယ်တဲ့အဲ့ဒါဗားတယ်ဗားနေတယ်ဆိုလို့ဆိုပဝိပဗဝင်းစိတ်နေ ဝိပြေဇဝဉ္ဉ္စိတ္တောဤဘဝဝင်တော့ဒီမှာလေဘဝင်ကားဘဝင်ကူပိစေတာဆိုတာလေဘဝင်ပဲနော်ဝိဆိုတာမြေစာဝဉ္ဉ္င်နော်အဲ့ဒါဝိထိလဲမြင်မြင်ဆိုဆိုပဝိပဘဝင်စိတ်တို့နဲ့ဝိပြေဇဝဉ္ဉ္စိတ္တောဤအကြာကာလာစီပြေဇာရဝဇံစိတ်ဤဖြစ်ရာဌာနာဖြစ်ပါသည်ဆိုဘာဇာ ဘဝဝင်ဥပိ္ပစီရဏေဘဝဝင်ဇဇောစိတ်တို့ဤအကြာကလားစီမနော द्वारा ဝဇံစိတ်ဤဖြစ်ရဒါနာဖြစ်ပါသည်အာပါဠိလေးကြွပါဦးဘာဝိဘဇန္တရံယေဝဒုအားဌာနံဒုအားဌာနမယ်နော်ဘာကြလို့ချင်းဟိုကကို့အပြတ်နဲ့ကိုအရှင်များတို့လွဲနေမှာဆိုလို့အသေးစားဒုတ်ချောင်းလေးနဲ့တားထားပေးတယ်နော် အဲ problems, so different different ့တော့ data base ထဲကနေအဲ့တော့တော်တော်ပေါင်းနေတာเนาะ data ထဲကဈာတွေကဘာဖြစ်လဲဆိုရင်ဟိုဝတုလတဒတ်ရှိတယ်မို့လားအဲကာထားတဲ့ဈာတွေကဘာဖြစ်လဲဆိုရင်အင်းရသွားတာပဲเนาะတချို့ကမကြည့်ပါနဲ့ဆိုမှဘာလဲတော့ဒါအကြည့်ချင်တာမစားပါနဲ့ဆိုရင်ဘာလဲတော့ဒါအစားချင်တာအဲ့တော့ဘွားကြရတယ်เนาะအဲ့တော့ now အာတန္တရံဝိဌာဏီကံတဲ့နောက်တစ်ခုပါဘာလဲတော့ အဲတ well, so so uh, ော့ဝိပြင်စားဝိညာဏဌာနတဌာနတယ်နော်ပြင်စားဝိညာဏဌာနလဲတဌာနပဲဆိုဆိုအာတန္တရံအာပြင်စားတော်ရဝဇန်းစိတ်နံတံတံပရိဆိုင်စီတို့ဤအန္တရံအကြာကာလသည်ဝိပြင်စားဝိညာဏဌာနမိအဲဒီမှာဒီမှာဒီမှာကြည့်ဒါဒါဗားတယ်တော့ဒါအနော်ဗားကြီးတော့ပြင်စားတော်ဝဇန်းနော် အဲ့တော့ဒီအတန်ငါတံပရိဆိုင်တို့ရအောင်ပြန်တွေ့မစဝဉ္ညင်တဆေနော်အဲ့ဒီတို့ရအကြကလာတိတွေ့မစဝဉ္ညင်တဆေဖြစ်ရဌာနာဝီထိနဲ့လဲတိမှာနော်ဝီထိနဲ့မဟုတ်ဘူးဆိုလို့ချင်းအရသာမရှိဘူးဒါမဲ့ကလေးတွေနားလေတော့နားထောင်ပါပြီးတော့ဗါတယ်တော့ဝီတိန်တရံသန္တာနေကံရွတ်ပါဗါတယ်တော့ဝီတိန်တရံသန္တာနေကံဆိုဝိပြင်စဝဉ္ညင်စိတ်တို့နေတီတန္တိရနာရူဤအန္တရံအကြကလာတိ တဏ္ဌာနေကံတံပရိဆိုင်တထာနာဖြစ်ပါသည်အေးတံပရိဆိုင်ပဲမှဖြစ်တယ်လေလူမဟေးတံပရိဆိုင်မင်းပဲပါဖြစ်နေဩငါကပင်စားဝင်ရင်တဲ့တန်တိရဏရဲ့း ए, းးးး ओ, းးးးးးးးးးးးးး ए, းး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  တန်ထာနေကံတန်ဝတရံအဲ့တော့တန်ဝတရံတန်ဝတရံဒီထာနေကံဘာရတဲ့ရောတန်ဝတရံဒီထာနေကံဆိုတန်ဝတရံတန်တိရနာနေဝဝှိုလ်တော်တို့ဤအန္တရံအကြာကာလသည်ဒီထာနေကံတန်တိရနာဖြစ်ရတ္ထာဏဖြစ်ပါသည်တတိရနာဘယ်နာလေးဖြစ်တယ်လို့မြင် တံပရ e e im ka no? <c oughs> ိဆိုင်နဲ့ဝှိုလ်တော်ရဲ့ခြေထဲမှာဖြစ်တယ်တထာနာမနောအဲ့တော့တထာနာပြီ။အဲ့တော့တိထာနေကတံဝဋ္ဌရံတိထာနေကဂါရဒေရဆက်နေနော်။နောက်တစ်ခုကပါတယ်တော့ဒူဝဋ္ဌနံတိဒူဝဋ္ဌနံဒူဝဋ္ဌနံတိဇ္ဒီဗန္တရံတထာဆိုပါဒူဝဋ္ဌနံတိဇ္ဒီဗန္တရံထရာဆိုတိဇ္ဇတံတိရနာစိတ်နေဇောစိတ်တို့ဤ အကြာကာလဒီလကာတိပံတိဘတန္တိရဏစိတ်နဲ့ဘဝဝင်စိတ်တို့ဤအကြာကာလဒီလကာဒုဝဋ္ဌဏံဝဋ္ထိုလ်ဤဖြစ်ရန်ဏဌာဏဖြစ်ပါသည်အေးရိုးရိုးအတိမန္တယံဝီထီဆိုလို့ရှိရင်အတိမန္တယံတို့မန္တယံဝီထီတို့ဆိုရင်တန္တိရဏဝဋ္ထိုလ်ဇောဒီလိုကြတာမှန်းလားအဲ့ဒီတန္တိရဏနဲ့ဇောကြလေးဒီဘသူဖြစ်တဲ့ဌာဏလေ အေဩဒ eh, oh oh er, ေ ba, ba de, ာပ ja so, er, ja oh oh no? e no? ြိယဌာနအကေယျမြ de, no? ံပြိဋ္ဌာယံဝ e ုဋ္တိမှာဆိ ho, ုလို့ချင်းဩဒောနှစ်ကြိမ်သုံးကြိမ်ဖြစ်တယ်မလားဩရောနှစ်ကြိမ်သုံးကြိမ်ဖြစ်ပြီးတော့ထုံးတော်ဗာတဲ့တော့အေဒရောဗြဟ္မတွင်ကပါတော့ထုံးတော်ဘုံဝင်ကြတယ်ဆိုတော့အဲ့ဒီတန်တီဒနာနဲ့ဘုံဝင်ကြလေးသည်ဩဒောတွေရပြိယဌာနဩဒောရပြိယဌာနမနဌာနလဲနဌာနเนาะအဲ့ဒါလေးမှတ်တာပါဠိရွတ်ပါဗာတဲ့တော့ဒူဝဒဏံတိဇာတိဗန္တရံတထအေရရညရောင်းကောင်းတော့เนาะရှေးစီရတို့ကြီးနေเนาะရှေးစီရတို့ကြီးနေတဲ့တတ္တမဟုတ်ဒီဃာရာကြီးနေเนาะ လေလံပြင့်တော့လို့ပဲပြဿနာတော်တော်ရလာတယ်ဘူးမဝယ်ပါမလို့ဥက္ကဇာဟုတ်တွေနောက်ပိုင်းကျတော့မရိုက်တဲ့ခါကျတော့တပြေတရဘတာဒီကားတွေရတယ်လားဒီအော့ဖစ်ဆက်ရှိလို့အော့ဖစ်ဆက်နဲ့ရိုက်လို့တချို့ဇာဟုတ်တွေကမိတ်တူတွေနဲ့ဝယ်ရတာဈေးလည်းကြီးတယ်ဒီဇာဟုတ်တွေလည်းမရှိတော့ဘူးတပြေတရတို့ဒါမိတ်တူတို့ကူထားတဲ့ဇာဟုတ်တွေကအဲဒီဇာဟုတ်တွေရှက်ကြပါပါပေါ့နော်နောက်ပိုင်းကျလို့ရှိရင်ဘာမှရှိတော့ဘူးတချို့ကိုယ်တော်တွေဆိုလို့ရှိရင်စာမိုးရတာစာမိုးရတာဖြစ်တာစာဇာဟုတ်ကစုတ်အောင်မရှိတဲ့ကိုယ်တော်တွေရှိသေးတယ်နော်အဲ့တော့လက်နက်ကမစုတ်ဘူးဖြစ်နေလက်နက်ကဘာဖြစ်လဲဆိုရင် โซเนียมาหรอเออดงจีတ <Yeah. S 1> er ွ ma, ena, right. ေရောလောင်ချာတွေရောအမြောက်တွေရောဘုံသီးတွေရောအကုန်လုံး送นํามาဟုတ်တယ်မလားလေရင်ပြည့်တယ်အမြောက်တွေရောပေါ့เนาะစာသဖြင့်ပေါ့ဒါမှเออလက်နက်ကောင်းมาတိုက်ပွဲရပါဖြစ်လာဆိုရင်အောင်းมาရှင်ရောစောက်တွေဟုတ်လားအဲဒီရုံငွေရောပေါ့ဘုံကြီးစောက်တွေဒီပွဲလွန်လောက်ပါတယ်ဆိုရင်လည်းပဲအဲ့လိုပေါ့လေတချို့ကလုံနေတယ်တချို့ကဗားလဲတော့အဲလုံနေတယ်နောက်တစ်ခုကဗားလဲတော့ဆိုရင် ဝတဝဘဝဆုံးတရအာတအဘအာဆုံးတရစဌာနံဇဌာနံစာယူပေါယူပေါဗါလဲနော်ဝတဝဘဝဆုံးတရအာတအဘအာဆုံးတရကာရိုက်ခက်တာလို့ဖြစ်နေမှာခက်မနေနဲ့ဟုတ်လားသူကအဝင်အဝင်ခက်တယ်အထွက်လည်းဘာဖြစ်လဲဆိုရင်ခက်တယ်အဝင်လွင်ဘာဖြစ်လဲအထွက်လည်းလွဲတယ်အစကျရတဲ့ခက်ခဲကျရတဲ့အခါကျတော့ ခဲခဲကြည့်ရတဲ့အခါကျတော့တော်တော်နဲ့ဘာဖြစ်လဲဆိုရင်မမိတော့အဲလွယ်လွယ်ကူရတဲ့အခါကျတော့ဘာဖြစ်လဲလွယ်လွယ်ကူပြန်ပြောက်သွားပြန်အဲ့ဒါကျဲနောက်တော့ကတော့ထပ်ကြည့်ကြရင်ယရသွားမှာပါစို့ကြည့်ဝတာဝဘဝဆုံးတရအာတာအဘအာဆုံးတရဇဌာနံသာအဲ့တော့ဝတာဆိုတော့ဘာလဲတော့ဝကဝုထောစေတကဒရာယောဝကဝုထောစေဘကဘဝေဝကဝုထောစေစုက සු တိစေ အာကအာဝဇံစိန်တကဒရယောအာကအာဝဇံဘကဘဝင်အာကအာဝဇံစကသုတိနောအဲ့ဒါလေးမှတ်ထားအဲ့တော့ဇောတိယဖြစ်ရာဌာနာ၆ဌာနာရှိတယ်တဲ့ဇောတိယဖြစ်ရာဌာနာဘယ်နာနာလဲပရမဟုဇုံဝေါထောနဲ့ဒရယုံဈာထဲမှာဝင်ဟောဇောတိဖြစ်တယ်တဲ့ဒုတိယကဝေါထောနဲ့ဘဝင်နဲ့ရဈာထဲမှာဖြစ်တယ်တဲ့ဝိသီတေကတန်းပြတာနော်နောက်တတိယကဘာလဲတော့ဝေါထောနဲ့သုတိအဟံဝေါထောနဲ့ဘာလဲတော့ စုတိနဘောတော်ထောနဲ့စုတိသေမရဏတနာ၅ဥထိလေမရဏတနာဇော၅ကျင်ထို့နှောင်းစုတိအဲ့တော့ဒါကပြန်စားတော်ရနဲ့တည်တဲ့ပုံကိုယ်လေးဟုတ်လားဂျီဂျီဂျီနဲ့အဲ့ဒါတည်တဲ့ပုံကိုယ်လေးထောင်းရင်းထောင်းရင်းနားထောင်းရင်းထောင်းရင်းထောင်းရင်းနဲ့ဗါလဲတော့တည်ွားတဲ့ကလေးတို့သမင်းဆိုင်ဆိုင်ဆိုင်နဲ့ဗါလဲတော့တည်ွားတဲ့လူကအဲ့ပြန်စားပြန်စားတော်ရဥထိနဲ့တည်တဲ့လူတွေပြန်စားတော်ရဥထိနဲ့တည်တဲ့လူတွေပုံကဘောတော်တဲ့ချိန်မရဏတနာဇော၅ကျင်ထို့နှောင်းစုတိဆိုတော့ဒီဘောတော်နဲ့စုတိကြသည်ဗါလဲတော့ဇောပြေရဌာဏဘယ်နော် အဲတချို့သောပုဂ္ဂိုလ်အနေနဲ့နောက်တစ်ခုဗပါတယ်တော့မနောရတာဝဇန်ဒါအာဝဇန် ਨੇ တရားယုံကြားတယ်မှာလဲဒါဖြစ်တယ်ပြီးတော့ဗပါတယ်တော့မနောရတာဝဇန်ရဲ့ဘုံရင်ကကြားတယ်မှာလဲဖြစ်တယ်เนาะညီမတို့ကိုကြည့်ပြီးသားပဲနောက်တစ်ခုဗပါတယ်မနောရတာဝဇန် ਨੇ စုတီတချို့ကတချို့သိတာကြတော့ဗာနဲ့သိလဲလို့မြင်လို့ရှိရင်မနောရတာ ਨੇ သိတယ်เนาะအဲ့တော့ဘုရားရုံပြုပြီးတော့သိတယ်ဒါကြောင့်မလို့ခြင်းလေကိုရဲ့မရှိမရှိမဲရှိမဲဟာလေးကိုဆွဲလန်းပြီးတော့ဗပါတယ်တော့အာယုံပြုတော့ဟာအဲ့ကြောင့်ဟိုကဘာပြက်ရှင်းတာဗာရှင်းတာတော့ อแว้ชินนะสุดแล้วกูหลุเสียชิดอะไรกูหลุท่านะโนไม่ใช่ด้ายไม่ใช่ไม่ตวซวยแล่นนี่โลษินเอ้ออ่ะโหปิดตาซวยขึ้นมาเว้ยเข้าตรงมะล่ะพยาละแต่ก็ชั่วกูรออยู่บาเพ็ดตั้นขึ้นตามะล่ะเออตู้เงินงานนี้โซ่ไปเนาะเอ้ออ่ะเงินงานอกางนี้เดียวตะชั่วกูรอเดียวตะชั่วกูรอเดียวกัดซี้แน่เดมั่วมั่วเยบูตูมะแลไม่ไปกูโกไรแลไม่มั่วบูห่อล่ะเออกูโกไรแลไม่สาบูตูมะแลไม่จุยอะเออตูใต้นายใต้นายหน้าจะเราหมูเตะหมูเตะไปแล้วผมไม้ตองเนี่ยไปยောက်ตัวละสาได้ชื่อกูไม่ยောက်อูเนาะ အဲ့တော့သူတို့ကဘာမသိလဲလို့မြင်လို့ချင်းကံရဲ့သဘောကိုနားမလဲလို့ဘာရဲ့သဘောနားမလဲလို့ကံဆိုတဲ့သဘောကဘာလဲလို့မြင်လို့ချင်းအခုဒါဖြစ်ပြသဘောတရားနေနဲ့ဖြစ်ပြသွားပြင်မဲ့လို့သူကနောက်တစ်ချိန်မှာဘုကိုရဲ့ဘဝနောက်နောက်ဘဝဆက်တိုင်းဆက်တိုင်းမှာဘာလဲတော့စာယာဝနုပါယိနေစကံဝဝဒောပဏဒီလိုလိုက်ပါနော်အားចាំမလို့အဲ့တော့ခင်ဗျားတို့လူเสียရှိတာတွေတားเสียရှိတာတွေလှုပ်ထားအဲ့တော့မနောဒရာဝဇန်ဇောဗရဒနာသန်ဆောင်ငါးချိန်ထိုးနောက်စုတီအဲ့ချင်းများတော့ညပါစေ ရပါစေဒါကြည့်လိုက်တာနဲ့သိတယ်။ဆောင်းမောက်တာဆိုလိုက်တော့ဗါတရော။ပါဂါရရာဇိယုတ်တိုက်တော့ဝဒဝဘဝောສົံတရံအာဒါအဘအာສົံတရံဇဌာနံစာအဲနောက်တစ်ခုကနောက်တစ်ခုကဗါတရော။ဒရာယုဏဌာနံတဲ့ဒရာယုမဏဌာနတာရော။ဒရာယုဏဌာနကပါဠိရပါတရော။ဇဘာဇဆုံဇဘဇဘာဇဆု တရဉ္စီယံဒုဋ္ဌဋ္ဌ e. so, so ာနံဟ so, ုတ you know so, so ်တယ so ်မလ no so ာ there, oh, so းဒီအတိုင်းကြည့်เอามาเลยဆိုဇဌာနံစဇဘဇစုတရဉ္စီယံဒုဋ္ဌဋ္ဌာနံအဲ့တော့ဇာကဇောဆိုင်ဘာကဘဝင်းဆိုင်ဇောနဲ့ဘဝင်းကြတဲ့တစ်ချက်ဇာကဇောစဉ်စုက සු တ္တိစေအဲ့တော့ပုံစံကြည့်လိုက်လို့ချင်းလေဇောဒရာယုံတော် සු တ္တိဇောဒရာယုံတော်ဘဝင်းကြတာရှိတယ်နော်အဲ့တော့ဇောဒရာယုံဩဇောဒရာယုံ အော်ဒရာယုံနှောင်းဒရာယုံနာဘဝင်ကြရဲဆိုလို့ရှိရင်အဲ့ဒီရှေ့ကဇောနဲ့နောက်ကဘုံရဲ့းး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  အဲ့တော့သုတိအောင်တရားယုံအောင်သုတိကြတဲ့ဝိသရှိတယ်ပြီးတော့ဗါတဲ့တော့ဇောအောင်သုတိကြတဲ့ဝိသရှိတယ်ပြီးတော့ဗါတဲ့တော့ဇောပွင့်အောင်သုတိတရားယုံပွင့်အောင်သုတိစီဘူးတော့အဲ့လိုသုံးချက်ရှိတယ်အဲ့ဒီဝိသလေးဝိသပေါ့နော်အဲ့ဒီလေးဝိသကိုတူရာပေါင်းလိုက်လို့ချင်းဆိုတော့သုံးချက်ပဲအဲ့တော့ယုံစားပါပဲဗါပြောဗါတဲ့တော့ယုံစားပါအလွယ်ပြောယောဇာဘနောက်ကတော့ဘာသူခတ်မလဲပဋိသင်္ဏေနောက်ကဘာခတ်မလဲပဋိသင်္ဏေဒါကြမလို့တပတကတရားယုံပကပဋိသင်္ဏေဇပဗါတဲ့တော့ စာ z z းကဇ ba ောပကပြိတ္တန်နေဘပတယ်ဘကဘဝံပကဒါရောက်မလို့အယူလဲပြောတော့ယုံဇဘပါတယ်တော့ယုံကဒရာယုံဇကဇောဘကဘဝံမှတ်မိတယ်နော်အဲ့ဒါတွေဒါဝိသီကိုကြည်လိုက်လို့ရှိရင်သိတယ်အဲ့ဒီရားထဲမှာသုတိတွေဖြစ်တယ်အဲ့တော့ကိုကဘယ်ဝိဘယ်ဝိသီနဲ့သုတိကြမ်းလဲဆိုတာဟုတ်တော့ကိုကကိုကြိုတင်ပြီးတော့ပြင်ဆင်ထားကြိုတင်ပြီးတော့ပါတယ်တော့ပြင်ဆင်ထားအဲ့တော့ဒါရင်စုံအရင်ကူလိုက်တဲ့နေတာဟုတ်လား တကျွားရှိတယ်ဒိုင်းဆိုအမလေးဘာတဲ့လဲဒိုင်းဆိုအမလေးတကျွားဒိုင်းအော်ဖရ야ဖရ야ဒိုင်းဖရ야ဖရ야ဖရ야ဘုရားကိုတန်းတာဟုတ်လားတကျွားဒိုင်းဆိုလို့ရှိရင်ဗါတဲ့တော့ထဆဲတာရှိသေးတယ်ဟာလောအဲ့လိုတို့အဲ့ဒါငါကျင့်တို့ရေးအေးနဲ့အကြောင်းနဲ့ကကိုကအမြဲတမ်းဒိုင်းဆိုလို့ရှိရင်ဖရ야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 အဲ့တို့တော့အကျင့်လုပ်ထားတာဟုတ်လားကြက်ထားပါလို့ကြက်ထားတဲ့နေရာမှာတောဘုရားဖရ야ဖရ야ဘုရားရောဖရ야ဟေကောင်မင်းဘာလုပ်တာတော့ ဘာလို့တော့ပါဦးဖះပြပါဗျာဟုတ်လားအဲဒါကိုဆိုရပါစို့အာယုံအာယုံယူထားပါ့လေဆိုရပါစို့အခုမိတွေပါတယ်ပြက်တယ်မလားမိတွေပါတယ်ပြက်တယ်ဆိုရင်ရွှေစည်တီထဲမှာသွားတာဘရားဘောင်းတိုင်းလေးမိတွေတော်မိလာလို့ချင်းလေရွှေစည်တီလေးကိုကြည့်ဘရားစီတီကိုကြီးလည်းမျက်လုံးမင်းလည်းစီတီကိုကြီးလည်းမျက်လုံးမင်းလည်းဘာလုံးနေတယ်လို့ဘရားကတိုင်းရှိနေတာဘာကတိုင်းရှိနေတော့တချို့ဟိုရေကတိုင်းရှိတဲ့လူကဘဲသွားကြည့်ရတော့ เออดาวนําไมเน่ตวัจิรอเย่เย่ဆိ uh, yeah ုရလ hmm ူစ yeah, yeah, yeah. ောက်ရမလားလေကတိုင်းရှိတဲ့လူကလေတိုက်တဲ့တិပ္ပေဖျားကိုကြည့်ပြီးတော့ဗါတယ်တော့လေလေဟုတ်လားပါကတိုင်းရှိရတော့လေမိကတိုင်းရှိနေတဲ့ဆိုရင်မိဖိုမိဖိုကြည့်တော့မိမိတယ်ဟုတ်လားအဝါတော့ဖျားသွားပြီးတော့ဗါတယ်တော့ဖျားဖျားတတိယလူရောပါဓကမကြီးတယောက်ရှိတယ်တယောက်ယောက်ဖျားဩကာသတွေဘာတွေမရှိခိုးတတ်ဘူး ตัวพญาสิงห ava, um no, um ์โกเจ๋งจ่าเลยชื่อตัวพญาสิงห์ชื่อตั้วพี่รอพญายีตนาบาดาเลยเออเออ9นาทีพญาสิงห์โกได้เลยส่วนใหญ่9นาทีดาก็ไปถ่ายซูนะ15นาทีพญาสิงห์โกได้เลยบาเล่เนาะ15นาทีดาพญายีตนาบาพญายีตนาบาพญายีตนาบาดาเลยถ่ายซูนะตัวนี้อยู่โลกกาถากาถาษัยนิยาษัยนิยานโมตัสบวรฎีบาเล่ตัวไม่หยุดเตอะอูก็หรอ အဲ့ဒါဒါကတော့ဗါလေ။သူလဲသူသူသူနေသူဟန်နဲ့ဖရရားကတိုင်ရှိတာပဲ။ဗါလေသူနေသူဟန်နဲ့ဗါကတိုင်ရှိတာတော့အေးကျွန်တော်မျက်လုံးပိတ်လိုက်တာနဲ့တော်ရယ်နဲ့ရှိရွှေစည်တီပေါ်နေပြီဆိုရင်တော့သိကြပြီအပေါ့ဟုတ်တယ်နော်။ဟုတ်တယ်မလား။မျက်လက်တွေတွေနဲ့ဟိုဟာတွေဒီဟာတွေဟိုဒီနေဒီဟာတွေပေါ်လာပြီဆိုရင်တော့ဗါတယ်တော့အောက်ကိုကို့ပါနော်။အဲ့ဒါရွှေကနဲနော်။ဗါတယ်တော့အဟံဟိုအကြတော့ဗါတယ်တော့ဒိုင်းကနေဟိုအကြတော့ဗါတယ်နော်။အေးဒါကြောင့်မလို့တပြည့်တိုတို့ဖုံးကြီးနေ ပြလုံအောင်မလို့ရှိရင်လူတွေမီးသို့ယူတဲ့ခါကြလို့ရှိရင်လူတွေကအသက်နားထောင်တဲ့လူတွေရပါတယ်တော့အသက်နားထောင်တယ်တခါလေကြလို့ရှိရင်ဖုံးကြီးနေမီးရှို့လိုက်လို့ရှိရင်ဖုံးလို့ပေါက်သွားတာရှိတယ်အဲ့ဒါဘာပြောတာလဲဆိုတော့အောင်းလုံးတွေပေါက်ွဲသွားတာဟာလဲတော့အေးဖုံးကြီးနေမီးသို့ယူတဲ့ခါကြလို့ရှိရင်ဘာတော့အဲ့ဒါမီးရှို့လို့ရှိရင်သွားနားထောင်ရှိဖောင်းလို့အဲ့ဒါဆိုရင်ဟာဒီဖုံးကြီး အောင်တယ်ပါတယ်တော့အဲ့လိုမဟုတ်ဘဲနဲ့အဲ့ဒါမီရှိုးလိုအသက်သွားနားထောင်ကြီးဖုံးလိုအသက်မထွက်ဘဲနဲ့ရှူးရှူးမင်းအဲဆိုရင်တော့အာအဲ့ဒါမအောင်တော့ဘူးဟုတ်လားရှူးခနေဆိုရင်အဲ့ဒါသွားတာဖုံးဆိုလို့ရင်ဟိုအပေါ်တက်သွားတာเนาะအဲအဲ့ဒါဟိုတိရိုတိုဟိုစာကြဖုံးရင်းညစာညစာအခုတိုက်အောင်ဆီရတော့ကြီးတိရိုတိုအော်လာပြီးတော့အဲ့လိုရောတာဟိုဇီးအရပြီးတော့ဘယ်လိုရောတယ်မဟုတ်အေးငါ ဟိုငါစပနာကြာရင်တော့မင်းတို့လာနားမထောင်နဲ့တော့တဲ့အဲ့ဒါအဲ့တော့ငါ့ရှင်တို့တို့ကြနေလို့ဘုံကနေအလားဖုံကနေဆိုရင်တော့ကိစ္စမရှိရှုကနေဆိုရင်တော့ဗါတယ်တော့အခြေအနေမကောင်းဘူးအဲကဲပဲရောက်သွားတာအေးဒါတည်တဲ့ခါကြာလို့ရှင်အဲ့ဒါဒီပုံစံသုံးမျိုး ਨੇ ဒီသေးပါနော်အဲ့ဒါသုတိအဲ့ဒါသုတိရဲ့သုံးဌာနသိပြီနော်အဲ့ဒါသုံးဌာနပြီးတော့ကဲဒါဟိုပဲ တတုရဲ့မူရင်းကသိုတန်တိဧကံစဗဝေကံတန်တိဧကံစဗဝေကံတွာဝိသနံပင်္စာတေကံတွေဝောဇောစတရာဋ္ဌိသုတ္တိတိဗန္နဝိန္တိတိဆိုတာဌာနပေါပဲနဲ့ဌာနလားကဲယွတ်ကြည့်စို့ပရိသန္တိတဌာနပရိသန္တိတဌာနဘဝေ၆ဌာနအာဝဇဏဌာနပင်္စာဝိညာဉ်တဌာနပင်္စာပင်္စာတေကံဆိုတာပင်္စာဒီဧကံဒီလိုပေါ့မြောင်နော် အဲ့တော့ပင်စားဝိဉ္ဇဉ်တထာနာဆိုပါပင်စားဝိဉ္ဇဉ်တထာနာဝုထောနထာနာဇော၆နာနာဒရာယောနထာနာသုတိ၃ထာနာအပေါင်းဌာနာဘာမဏနာနာတော့အဲ့တော့နထာနာကဲအေါက္ကဂါထာလေးကိုဘာသာတ္တိကာတွေမှာဘာသာတ္တိကာတွေမှာဗါရဲမူရင်းကသင်္ခေပတ္တိကာနေလာတာကဲအခေါလုံးဆိုလိုက်ကြအောင်ဆိုဆိုတန်ဒေဋ္ဌာနံသုဗန္တရံပာအာဒအာဇအာဝေါအာသုဇာဆုံတရံဘတ်တာအသဌာနံပရိဒီပယေ ပါဝိပါဇန္တရံယေဝဒုအားဒာနအာတန္တရံဝိထာနေကံဝိတိန်တရံတဏ္ဌာနေကံသံဝတ္တရံတိဌာနေကံဒုဝဋ္ဌာနံတိဇ္ဇတိဗန္တရံတထဝောဒာဝဘဝောဆုံတရံအာတအဘအာဆုံတရံဇဌာနံစဇဘဇသုတရဏညံဒုဋ္ဌာဌနံ တပဇ္ဇပဗပါန္ဒရံသုတိဋ္ဌာနံတိဒံမတံအဲ့ဒါရပါစေရပါစေဆိုတော့ကြက်ထားမှရပါတော့အဲ့တော့ဥပ္ပခာတကောတဏ္ဍိနာစိတ်၅ပါးတို့ဒီသားလင်းပြိတ္တဏိကိစ္စတက်ဝင်သောမနတ္တတဏ္ဍိနာစိတ်ဒီပြိတ္တဏိကိစ္စမတက်ခြင်းအကြောင်းတဲ့ တိရဒ္ဒဏိဒနာပဲနပါစီရတယ်။၃ပါးရှိတယ်နော်။တန်တိဒနာ၃ပါးရှိပါလေရဲ့သားနဲ့ဥပေခာသားကိုတန်တိဒနာ၅ပါးပဲပဋိတန်ဒီကိစ္စတက်ပြီးတော့တောမနသတန်တိဒနာကဘာဖြစ်လို့ပဋိတန်ဒီကိစ္စမတက်တာလဲ။ဒီဟာလေးကိုအသေးပေပြောပြပြီးတော့တပြေတော့တော့မယ်နော်။အဲ့တော့ဘာဖြစ်လို့လဲဆိုတော့တောမနသသားကိုတန်တိဒနာစိတ်ကိုဒါအချင်းအချင်းရင်ဆုံးပြထတာ။ သောမနတ္ထာတာကိုတ္တရိဏစိတ်ကိုပဋ္ဌံပါဠိတော်၌ပဝတ္တိအစွန်းဖြင့်သာပဋိစ္စနီးကိုဝေဘန္တော်မူ၍ပရိသဏ္ဍီအစွန်းဖြင့်ဝေဘန္တော်မမူသောကြောင့်၎င်းဗမာဗမာလူပြောအဖျောက်ပြောပြမယ်ဒီသောမနတ္ထာတာကိုတ္တရိဏစိတ်ကိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ပဋ္ဌံပါဠိတော်ပဋိစ္စဝါဒမှာဟောတော်ပဝတ္တိထဲမှာပဲဟောတယ်ခင်ဗျာပရိသဏ္ဍီထဲမှာမဟောဘူးသဘောရတယ်နော်ပြောပြောပြောခြင်းပဲပြန် သောမနသာသာကိုတဏိဏစိတ်ကိုပဋ္ဌံပါဠိတော်ပဋိစ္စဝါရမှာဖျားဟောတော်ပဝတ္တိအတေနဲ့ပဲဟောတယ်ပရိတဏိအနေနဲ့မဟောဘူးအဲ့တော့နောက်တစ်ချက်ကအဗိဓမပါဠိတော်နဲ့ဟောတော်မုံမှုချင်းတိတိမရှိယင်းကိုသာပြရဲအဲ့တော့တပည့်တော်တို့အဗိဓမလောကမှာဒီတရားတစ်မျိုးရှိမရှိဖြစ်တဲ့မဖြစ်တဲ့ဆိုတော့အဗိဓမနဲ့ကန့်ကြီးရအဗိဓမကန့်ကြီးတယ်ဆိုတဲ့နေရာမှာလဲပဲအထူးသဖြင့်ပဋ္ဌံမှာဗောလေပဋ္ဌံမှာအကျဲ့ကျဲ့ဟောတာเนาะအဲ့တော့ရှင်များတို့နောက်ကျရင်တက်တယ်လာရလိမ့်မယ် အဲ့ဒီပဋ္ဌာန်းမှာအဲ့တော့ပဋိစ္စဝါရာရှိတယ်အဲ့ဒီပဋိစ္စဝါရာမှာမြတ်စွာဘုရားကဒီသောမနတ္တသန္တိရဏကိုပဝတ္တိအနေနဲ့ပဲဟောတယ်ပဋိသန္တိအနေနဲ့မဟောဘူးအဲ့တော့ပဋ္ဌာန်းမှာအဘိဓမ္မာမှာမဟောတာကိုထောက်ချင်ရပြီမရှိဘူးလို့သိရသဘောရနော်အဲ့တော့ဒီသောမနတ္တသန္တိရဏကိုမြတ်စွာဘုရားပဋ္ဌာန်းပါဠိတော်မှာပဋိသန္တိအနေနဲ့ဟောခဲ့သလားပဝတ္တိအနေနဲ့ပဲဟောခဲ့သလားလို့မေးရပြီဘယ်လိုပြောမလဲပဝတ္တိအနေနဲ့ပဲဟောခဲ့တယ်ဘာအနေနဲ့မဟောခဲ့ဘူးလားဆိုရင် ပရိသဏိအနေနဲ့မဟောခဲ့တာဖြစ်တဲ့တောင်ဒီသောမနတ္တတဏိနာစေဒီပရိသဏိကိစ္စတက်သလားလို့မ <cko disgu ised swear> ေးရင်မတက်ပါဆိုလို့ရရင်တော့ဒါလေးပဲဖြေရင်ရတယ်။အရှင်များတို့အငြေတန်းအနေနဲ့ကြတော့သူကားတဏိနာတာပရိသဏိဝတ္တပိုးဒီဘာဝဘာဝတော်ဒါလေးပဲဖြေလိုက်ရင်ရတယ်နော်။ဆိုသူကားတဏိနာတာသူကားတဏိနာစေပရိသဏိဝတ္တပိုးဒီဘာဝဘာဝတော်ပရိသဏိအစွမ်းဖြင့်ဖြည့်ချင်းရှိသည်ရဖြည့်မရှိခြင်းကြောင့်သောမနတ္တတဏိနာစေသည် ပရိသဏိက <ic> <personaje> <sm festivals> ိစ္စမတက်ပါအဲ့တော့သောမနတတဏိနာဇိဒီပတိဏိကိစ္စတက်တယ်လားမတက်သလားလို့မေးနေပြောမှာတော့မတက်ဘူးနော်အဲအဲ့ဒါလေးမှတ်ထားဒါမဲ့ပရမတ္တဒီပတိမှာရှားတော်အားပရမတ္တဒီပနီရေးတယ်အဲ့တော့တပိလို့လေဒီရှားတော်ကြီးကြတော့ तू ဘယ်လိုပြောတယ်လဲဆိုရင်အောမဂန်ဒွိယတုကကုဒလန်တယံသောမနတသောမနတယုတ်တံမိတ္တမဏအတိဒုဗလတသောမနတပရိသဏိဓာတုံနာတ္တကောတိဆိုလိုရင်းကတော့အရှင်များတို့ပြောရမယ်ဆိုဒီသောမနတတဏိနာကကုဒလဥပလာကုဒလဥပလာလို့မေးဘယ်နဲ့ပြောမှာလဲ ကူဒလဝိပက်နောဒီတိညောပ so, ါဠိနဲ့ညပြလိုက်မောသောမနတ်တာတဲ့ညာလားပါဠိသောဓွေဓွေအောမဂါကုဒုဂံဒီ มากุโตญาณเวี่ยมยุสิ4บหุตောตรีอมกากุโซกันติอายกุตละឧបสัย7บหุตောอิ่มอายอายอายดูกาวิภากันิวาอายกุตละวิภัตติอโจกูปေးบาติเอ้อปุวัตติยคําอายอายปริทานี9เนาะอายปริทานี9တော့ท่าไลတော့ तू เนี่ยไม่ใส่อဲรอหัยกุตละวิภัตติสิบรรดาบาชี ၈ပါเนาะအဲ့ဒီအာရကုသလာဥပ္ပစေ၈ပါးထဲမှာသောမနတသန္တိဏမပါဘူးလားအဲ့ဒီသောမနတသန္တိရဏကိုဘယ်ကံကဖြစ်စေတလဲလို့မြင်လို့ရှိရင်မဟာကုသိုလ်ညာနာဝေပြုတ်စေ၄ပါးလို့ခေါ်ရတယ်ဒီဩမကကုသိုလ်ကံเนาะဒီဒီဩမကကုသိုလ်ကံမဟာကုသိုလ်ညာနာဝေပြုတ်စေ၄ပါးထဲမှာသောမနတပါလားမပါလားလို့မြင်မယ်မျိုးဟာညာနာဝေပြုတ်စေ၄ပါးမှာသောမနတပါလားမပါလားလို့မြင်သောမနတနဘာဥပ္ပကံနှပါเนาะဩကျောင်းတော်တော်လို့မြင်တယ်အဲ့တော့ ဒီနေရာမှာသူအပြောတာဆိုတာကအောမဂန်တွေးညုကကုသလံဒီသောမနတာတဟဂိုလ်လို့ခေါ်ရသုခဒန္နိရဏစိတ်ကိုဖြစ်စေလိုက်တဲ့အောမဂန်တွေးညုကကုသလံတွေးအောမဂကုသိုလ်간စီတယံသူကိုရိုင်းကတော့သောမနတာရောက်တမ်းပြီးသောမနတာ နဲ့ရှင်ပါတော်လီသူကိုယ်ဓာတ်သောမဏတာဖြစ်ပြီးမဲ့လို့လည်းပဲအတ္တိဒုဗလတ္တာအမတ္တမှာအာနေနေသည်အဖြစ်ကြောင့်သောမဏတာပရိသင်ဒိဓာတုံနာတ္တောဂေါတိသောမဏတာပရိသင်နေဂျိုးကိုပြီးချင်းမှာဆွန်းနိုင်မှာအာမရှိလို့ပဲဗ ார ဲ့တော့ဆိုရင်အဲ့တော့အာမရှိလို့ဆိုတော့ဥပ္ပခာဆိုတော့ဟိုးဟုတ်တယ်ဟုတ်တယ်စဉ်တော့စဉ်းစားကြည့်တဘာဝစဉ်းစားကြည့်ကျွန်တော်အာမရှိညက်နိုင်တယ်လားဆိုရင်မရှိနိုင်ဟုတ်လေကြီးနိုင်တယ်ဆိုတော့အာအတော်ရှိနေလို့တချို့ဂီလာနာဆိုရင် တို့ချူဂီလာနာဘုံတွေ့တွေ့ဘူးတော့မလားဟိုတပတ်တော့ဖြားပြီးဆိုလူอะอาမရှိတော့ဟဲ့ကောင်မရီသောပါအောင်กว่าဆိုတော့จ่องตองตองแน่ห่อล่ะยีโบยอย่างตู่บาเจอ้าไม่ရှိอูงะนี่โหลบอกนะเออดิวออมกากุโตกันเนี่ยลွန်อาเนะนี่ไอ้ตัวตั้วมะนะตะปริตันนิจูโกปีชิงกามะซว้านနိုင် ళి ตောจ่องตั้วมะนะตะตันนีนาเสถีปริตันนิกฤษะมะตับบาโลไอ้หลัวเดิบแม้อัจเจสีเสเจอัจเจสีเสเจวุเนี่ยตบอเดียวเราปะแมเนาะဒါကပဋ္ဌာန်ပါဠိတော်มาကြည့်လိုက် อุเบกาทากโณเน่ปะฏิบัติปิโรพะยาบะโลโฮะเออุเบกาทากะตะณธรรมะปะฏิสะอุเบกาทากะโดธรรมโภอุภิเสทินะเหตุุมิสสยาเอริเยอะเจเอวิมังเนคะจะรอดาตะตะปิโรโดวิริบารีโดอนุวาระบารีโดจะรอวิอนุวาระบารีโดจะรออายตุกันอุเบกาทากะตะณเอกขันฑะปะฏิสะตโยขะณะตโยขะณเนปะฏิสะเอกขันฑะปะฏิสะธุยกะณะธุยกะณเนปะฏิสะเอกโขขันโณดิถีดาปะลีโดออกยะเนาะนัมเบตเนาะ အာေဒုကပိဋ္တံဒေကနိဥပေဃာတကရံဧကခဏံပရိစ္ဆာတွိခဏံတွိခဏိပရိစ္ဆာဧကောခဏောဒါပိဋ္တံဤခာပြုတ်ကုန်ရ။ဥပေဃာသဟဂ ਉ အွဲ့ကြတော့မျက်စွာပချခြင်းကိုတော်မြတ်ကလေ။ပဝတိမလည်းဟောတယ်။ပိဋ္တံဤမလည်းဟောတယ်။ဒါကြောင့်မလို့ဥပေဃာသဟဂ ਉ အွဲ့ကြတော့မျက်စွာပချခြင်းကိုတော်မြတ်သည်ပိဋ္တံပဝတိအခါပိဋ္တံဤအဆွမ်းမြေပရိစ္ဆာဤကိုထောက်ဆောင်တော်ဟောကြတော်မူပဲ့။ ဟုတ်하자တော့မွေးပြီးဆိုလိုရင်းကတော့ဥပ္ပခာသားကုတ်တွေမျက်စပြကပို့တိလဲဟောတယ်ပရိဒဏနေလဲဟောတယ်။နှစ်မျိုးတော့ဟောတဲ့တော့ကြောင့်လားဥပ္ပခာသားကုတ်စီပါကိစ္စတက်တယ်လေလို့မြင်ပရိဒဏနေကိစ္စတက်တယ်လို့သဘောပေါက်တော့ကဲပိတိသဟဂတဥပ္ပဒုက္ခသဟဂတပုဂ္ဂိုလ်ဆိုတဲ့ခါကြတော့မြန်အာဟေတုကံပိရိဒသကရံဧကခဏံပရိစ္ဆတဒေယောခဏံပီယလာ द्वी ခဏာအာဟေတုကံဒုက္ခသကရံဧကခဏံပရိစ္ဆတဒေယောအာ द्वी ခဏံပီယလာအာဟေတုကံ दुखातगरण इकागना परिसा द्विकना मियाला इगोखानो सोरो दीनिया မှာปฏิသင်ဒိဋ္ဌကณีအာဟိတုကပฏิသင်ဒိဋ္ဌကณีဆိုတဲ့စကားလုံးလေးပါလာဆိုရင်မပါဘူးနော်ခုနမှာတော့ဥပ္ပခသာဂုတ်အတွေ့ကြောင်ဘာပါတော့အာဟိတုကပฏิသင်ဒိဋ္ဌကณีဆိုတဲ့ပฏิသင်ဒိဋ္ဌကမှာဟောတဲ့ပါဠိလေးပါတယ်နော်အဲဒီပိဋိသာဂုတ်နဲ့ဒုခသာဂုတ်တွေအတွေ့ကြောင်ပါလာဆိုရင်မပါဘူးနော် အဲ့တော့ပိုးဝတိအခါကြီးအစွမ်းပြတာပိုးဝတိအနည်းနဲ့ပဲထုတ်ဆောင်ဟောကြတော်မူအပ်ပြီးအာယတုကာပြိတ္တန္တိကနိယအသရှိတိပြိတ္တန္တိအခါကြီးအစွမ်းပြထုတ်ဆောင်ဟောကြတော်မူအပ်တဘာဝဓမ္မအလင်ဟောဆွမ်းမရာပြီးဓမ္မပြိတ္တကတော်နိုင်ဟောတော်မူခြင်းသည်လိမရှိခြင်းကိုသာပြလင်းတော်ကြောင့်သူခာတန္တိရနာစေတီပြိတ္တနိအစွမ်းဖြင့်ဖြစ်ခြင်းမရှိပါလို့အဲ့ဒါလေးမှတ်ထားနော်အဲ့တော့မှတ်ထားအဲဒါကတော့အာဂမပေါ့နော်အာဂမပါဠိအာဂမအထောက်ထားတဲ့ကွာအဲ အဲ့တော့အရှင်များတို့မှတ်တော့ဆိုခဲ့ပြီးတော့ဇကားရဘုရားရှင်မဟောတဲ့အတွက်ကြောင့်လို့မရှိဘူးလို့ဒီလိုမှတ်လိုက်တယ်နော်ဒါပေမဲ့ဘုရားမဟောတိုင်းမရှိဘူးလားဆိုရင်တော့အဲ့လိုတော့မှတ်မက်ကြနဲ့နော်ဟရိယဝုတ္ထုကိုဓမ္မသင်္ဂဏီပါဠိတော်မှာမြတ်စွာဘုရားမဟောပြီးမှလို့လည်းပဲရှိနိုင်ပုံကိုအပြည့်စုံများသောအားဖြင့်တော့အပြီးဓမ္မာမှာမဟောဘူးဆိုရင်မရှိတာများတယ်တော့ပြောတယ်နော်အဲ့တော့နည်းနည်းပါးပါးတော့ဟရိယဝုတ္ထုကိုတော့အပြီးဓမ္မာပါဠိတော်မှာဓမ္မသင်္ဂဏီပါဠိတော်မှာမဟောမဟောမယ်မရှိဘူးတော့မဟုတ်ဘူးဟရိယဝုတ္ထုကရှိတယ်ဟရိယဝုတ္ထုရှိလို့ပဲဒီစိတ်ဒီစိတ်တွေကသူ့ကိုမိကိုနေရတာပေါ့နော် 아야몰로พญาสิงมอว่าไรไม่ရှိဘူးဆိုတော့လေဏ္ဍာထစ်တော့ဗာဖြစ်လဲမမတ်နေလေဏ္ဍာတဲ့ဆိုတော့သိတယ်เนาะဟမ်ခေါင်းညိတ်တယ်လေဏ္ဍာတဲ့ဆိုတော့ရှင်းတော့ကလူတယောက်ကြီးကလေเนี่ยပဲသူကစည်းဝိုင်းရှာတယ်အဲ့တော့လေเนี่ยအဲ့ဒါစည်းဝိုင်းရှာစည်းဝိုင်းရှာရှာရင်းတယ်အဲ့ဒီလိုပဲတဏှာရောက်တဲ့ခါကျတော့ဟိုပြည့်စည်တခုကျွားပြည့်စည်တခုဗာဖြစ်လဲဆိုရင်ရေတဲကျွားတယ်ပြည့်စည်တခုရေတဲကျွားတယ်တကယ်ငါမအားသေးပါဘူးဆိုအဲ့ကျတဲ့နေရာလေးကိုသူကဓာလေးနဲ့တစ်ထားလိုက်တယ်ဓာလေးနဲ့ဗာတယ်เนาะ เอออึထစ်ထားလဲဆိုတာအမှတ်သားပြုတ်ထားတယ်ပေါ့နော်။အော်ဒီနေရာလေးကြာသွားတယ်ဆိုပြတော့ဓာတ်လေးနဲ့ထစ်ထားလိုက်။အမှတ်သားပြုတ်လိုက်တယ်။အဲနောက်ဒီနေရာလောက်ရောက်တဲ့ခါじゃတော့အဲ့ခါရောက်တဲ့ခါမှာ तू อ่ะအဲ့လေလေနံဓာတ်ထစ်ထားတဲ့နေရာဟုတ်လား။လေနံဆိုတာလေရဲ့နံရောင်ကိုပြောတာနော်။ဓာတ်ထည့်တာဆိုတော့ဓာတ်လေးနဲ့အမှတ်သားပြုတ်ထားတာ။အဲ့ဒီခုနကအမှတ်သားပြုတ်ထားတဲ့နေရာလေးကိုဒိုင်မင်းပြစ်ဆင်းပြီးတော့ခုနကကြာသွားတဲ့ပြစ်စီကိုရှာတယ်။အဲ့ဒီခါမှာသွားရှာလို့ရပါအောင်လာဆိုရင်အဲ့တော့အဲ့တော့ ပုန်တိကားကြាច់ကြီးတော့မမတ်နဲ့လေနံဓာတ်တဲ့ဆိုတာသဘောပေါက်ဘူးနော်အေးငယ်တော်ရောက်ဆုံးကားချင်တော့ဒီနေ့နဲ့နေ့လေးကြော်သွားတယ်နော်